Welcome to the Voice of America in Burmese. မင်္ဂလာညချမ်းမတော်ရရှင်များရှင် VOA American တန်ကနေ2022ခုနှစ်ဩဂုတ်လ13ရက်တောက်ကြနေညပိုင်း VOA မြန်မာပိုင်းစီစဉ်နေကိုမြန်မာစံတော်ချိန်ည9နာရီကနေ10နာရီထိ American ပြည်ထောင်စု Washington DC မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်ပေးနေပါပြီ။လိုင်းဒိုမီတာ31 32နဲ့58တို့ကနေဓာတ်ရိုက်နားဆင်နိုင်တယ်လို့ VOA မြန်မာပိုင်းရဲ့ Facebook စာမျက်နှာကနေလည်းဓာတ်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်။ဒီကနေ့ညအတွက်အစီအစဉ်မှုကကျမစုမမရှင်တောက်ကြညအတွက်သောရရှင်တွေကိုတင်ဆက်ပေးမယ်နောက်ဆုံးရသတင်းတွေကတော့ကချင်ရှမ်းနဲ့ကယားပြည်နယ်တွေကစစ်ပစ်စစ်ကြောင်စခန်းတွေထဲမှာ COVID-19 ကပ်ရောဂါကူးစက်မှုတွေပိုပြင်းထန်လာနေလို့ဒုက္ခသည်တွေကိုတီးခြားခွဲကန့်သက်နေထိုင်ခိုင်းနေရပါတယ်တက်အပြင်ထွက်ခိုင်းပေါ့လော့ကဒေါင်းလိုမျိုးအဲ့မှာပဲတက်ဆိုင်ရာဆရာဆရာမတွေနဲ့ကျွန်တော်တို့အမှပဲအတူတူပြည်သူတောင်းချအပြင်လည်းမထွက်ခိုင်းလော့ကဒေါင်းပုံစံတက်တက်ချီစားထားတာပေါ့ပမောခရိုင်နှစ်ချင်းခရိုင်လူမှုဖွံ့ဖြိုးရေးဌာနရဲ့တာဝန်ခံဦးထိန်မန်တော်ပြောပြပေးခဲ့တာပါဒီသတင်းနောက်ပိုင်းမှာအပြည့်စုံနားဆင်ရပါမယ်စကိုင်းတိုင်းဘက်မှာတော့စစ်တပ်ရင်နှန်းကိုဒေသခံကာကွယ်ရေးတပ်ဖက်ကဘုံခွဲတိုက်ခိုက်တယ်လို့ဆိုပေမဲ့စစ်ကောင်စီဘက်ကညင်းထားပါတယ်မကွေးတိုင်းလွတ်တော်ကိုစားပြုကော်မတီအဖွဲ့ဝင်တဦးကိုရဲကဖမ်းပြီးတော့ပခုတ်ကူအချင်းတောင်မှာဆစ်ဆင်းနေပါတယ်ကိုဗစ်ကာလမှာတော့ထိုင်းမြန်မာနယ်စပ်ကနေခိုးဝင်လာတဲ့လူတောင်းတဲ့ခြေထဲမှာတော့မြန်မာအများစုပါဝင်နေပါတယ်ဒီလိုနောက်ဆုံးရသတင်းပေးပို့ချက်တွေနဲ့အတူအပတ်စဉ်ကဏ္ဍတွေဖြစ်တဲ့အမျိုးသမီးကဏ္ဍတူတာဆောင်လေအမေရိကန်တခွင်နဲ့သိပ္ပံနဲ့နည်းပညာအစီအစဉ်တွေကိုတင်ဆက်ပေးဖို့ရှိပါတယ်အခုရင်ဆုံးကတော့နောက်ဆုံးရသတင်းတွေကိုကိုရန်နိုင်နဲ့မခွာညိုတို့ကကြေညာပေးကြပါလိမ့်မယ်ရှင်မြန်မာစစ်ကောင်းဆောင်ဟောင်းငင်းသားဗိုလ်ချုပ်မူဒီတန်းရှေဟာကိုဗစ် -19 ရောဂါကူးစက်ခံရပြီးတော့စစ်ဆေးရုံတင်ထားတယ်လို့တာဝန်ရှိသူတဦးကိုကိုးကားပြီးတော့ AP သတင်းတပုတ်မှာဖော်ပြထားပါတယ်။ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရတာကြောင့်ပြီးခဲ့တဲ့ရက်ပိုင်းတွင်ကနေပြီးတော့တိုက်ချောင်းတက်မတော်ဆေးရုံမှာဦးတန်းရှေတက်ရောက်နေတာဖြစ်ပြီးသူနဲ့အတူဇနီးဖြစ်သူတော့ကြိုင်ကြိုင်နဲ့ပါဝင်တယ်လို့အမည်မဖော်လိုတဲ့ဆေးရုံဝန်ထမ်းတဦးကကြားသာပရင်းနေမှာပြောပါတယ်။အသက်88နှစ်ရှိဖြစ်တဲ့ဦးတန်းရှေရဲ့ရောဂါဘလောက်ထိပြင်းထန်တယ်ဆိုတာမသိရပေမဲ့အခုအခါမှာတော့သူ့ရဲ့ကျန်းမာရေးအခြေအနေဟာတည်တည်ငြိမ်ငြိမ်ရှိနေတယ်လို့အမည်မဖော်လိုတဲ့အစိုးရတာဝန်ရှိသူတဦးကပြောကြောင်းရိုက်တာသတင်းမှလည်းရေးထားပြီးတော့ဆေးရုံမှာနောက်ထပ်သတင်းနှစ်ပတ်လောက်ဆက်ပြီးနေရမယ်လို့ခန့်မှန်းရကြောင်းပြောပါရယ်ဦးတန်းရွှေနဲ့ဇနီးဒေါ်ချိုင်ချိုင်တို့နှစ်ယောက်လုံးကိုဆေးရုံက VIP အရေးကြီးပုဂ္ဂိုလ်ဆောင်မှကုသပေးနေပြီးတော့လုံခြုံရေးတင်းကျပ်ထားတယ်လို့လည်းအမည်မဖော်လိုတဲ့ဆေးရုံဝန်ထမ်းတယောက်ကပြောပါရယ်COVID-19 တတိယလိုင်းအတွင်းမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတန်းအပြင်းထန်ရင်ဆိုင်နေရတာဖြစ်ပြီးတော့အကြမ်းမဖက်အာနာဖီဆန်ရေး CDM လှုပ်ရှားမှုမှာစေဝန်နှန်းတွေပါဝင်နေတာကြောင့်ကျန်းမာရေးစနစ်ကြီးတစ်ခုလုံးဖျူဖျဲဖြစ်နေတာပါ။ဦးတန်းရွှေရ1992ကနေ2012ခုနှစ်အထိအုပ်ချုပ်ခဲ့တာဖြစ်ပြီးတော့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်အပါအဝင်တိုက်ခိုက်နိုင်ငံရေးသမားတွေကိုရရဆက်ဆက်ဖမ်းဆီးနှိမ်နှင်းခဲ့သလိုတိုင်းသာလက်နက်ကိုင်အဖွဲ့တွေဆန္ဒပြတက္ကသိုလ်ကျောင်းသားတွေနဲ့2000ရွှေဝါရောင်ဒေါ်လာရေးအတွင်းရဟန်းသံဃာတွေကိုပါပစ်ခတ်နှိမ်နှင်းဖို့အမိန်ပေးခဲ့သူလည်းဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာဒီနှစ် COVID-19 ရောဂါပိုးတွေ့ရှိသူ3456ယောက်နဲ့သေဆုံးသူ212ယောက်ရှိတယ်လို့ကျန်းမာရေးနဲ့အားစားဝန်ကြီးဌာနကဒီနေ့ည8နာရီထုတ်ပြန်ချက်မှာပြောလိုက်ပါတယ်။လွန်ခဲ့တဲ့24နာရီအတွင်းတက်ခွဲနမူနာ13021ခုကိုစစ်ဆေးခဲ့တာမှာအဲ့လိုတွေ့ရှိခဲ့တာဖြစ်ပြီးဒါဟာစုစုပေါင်းပိုးတွေ့ရှိမှုပမာဏရဲ့26.54 ရာခိုင်နှုန်းဖြစ်ပြီးသေဆုံးမှုပမာဏကတော့3.93ညနဲ့အများဆုံးဖြစ်ပါတယ်။ဒါကြောင့်အခုဆိုရင်မြန်မာနိုင်ငံမှာဗိုင်းရပ်စ်ကူးစက်ခံသူစုစုပေါင်း34,800ကျော်သွားပြီဖြစ်ပြီးတော့တည်ဆုံးသူစုစုပေါင်းက12,889ယောက်ရှိသွားပြီဖြစ်ပါတယ်။ဒီနေ့မှာယောဂသက်သာပျောက်ကင်းပြီးတော့ဆေးရုံကဆင်းသူ3,149ယောက်ရှိပြီးယောဂသက်သာပျောက်ကင်းသူစုစုပေါင်း26,392ယောက်ရှိသွားပြီဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနတာဝန်ရှိသူတဦးဖြစ်တဲ့ဒေါက်တာဒေါခင်ခင်ကြီးကသူ့ရဲ့ Facebook လူမှုကွန်ရက်မှာပြောထားပါတယ်။ယောဂကူးစက်မှုနဲ့တည်ဆုံးမှုတွေထိန်းချုပ်နိုင်ဖို့အတွက်ကျန်းမာရေးဝန်ကြီးဌာနကတော့ဒီကမ္ဘာကျန်းမာရေးအဖွဲ့ကအတိအမှတ်ပြုထားတဲ့ရေသွေးကောင်းမွန်တဲ့ကာကွယ်ဆေးတွေဝယ်ယူပြီးကာကွယ်ဆေးထိုးတာတွေကိုလှုပ်ဆောင်နေကြောင်းဒါပေမဲ့ဈေးကွက်အတွင်းမှာကာကွယ်ဆေးအတုတွေအင်တာနက်အွန်လိုင်းကနေတဆင့်ရောင်းချတာတွေရှိနေတာကြောင့်အဲ့ဒီဆေးတွေကယောဂကာကွယ်ဖို့အန္တရာယ်ရှိနိုင်တဲ့အတွက်ကျန်းမာရေးဝန်ကြီးဌာနကတရားဝင်အတိအမှတ်ပြုထားတဲ့ကာကွယ်ဆေးတွေကိုထိုးကြဖို့ကိုလည်းဒီနေ့မှထုတ်ပြန်ထားပါတယ်ကိုဗစ် -19 ယောဂကူးစက်မှုတွေကြုံရတဲ့မြန်မာနိုင်ငံမှာစာသင်ကျောင်းတွေကိုနောက်ထပ်သတင်းပတ်တစ်ပတ်ဆက်ပိတ်ထားဖို့ကိုမနေ့ကပဲကြေညာခဲ့ပါတယ်။ဒါပြင်ပြည်နယ်တိုင်းဒေသကြီးအသီးသီးမှာလက်လောဖြစ်နေတဲ့ COVID-19 တတိယလိုင်းကြောင့်မလို့အပ်ပဲအပြင်မထွက်ရအမိန့်ထုတ်ပြန်ထားတဲ့မြို့နယ်ပေါင်းကအနည်းဆုံး130ရှိသွားပြီဖြစ်ပြီးတော့ဆိုရရုံးပိတ်ရက်ကိုလည်းလာမယ့်ဩဂတ်လ22ရက်နေ့အထိတိုးမြှင့်သတ်မှတ်လိုက်ကြောင်းထပ်မံထုတ်ပြန်ထားပါရခင်ဗျာ။ကို
COVID-19 ကာယောဂါကာလအတွင်းမြန်မာနိုင်ငံမှာအသက်ဆုံးရှုံးသွားကြတဲ့မြန်မာပြည်သူတွေအတွက်ဝမ်းနည်းစိတ်မကောင်းဖြစ်ရကြောင်းအမေရိကန်အသံမကြီး Thomas Alvider ကပြောကြားလိုက်ပါတယ်။အမေရိကန်တန်ယုံကဒီနေ့နေဆွဲနဲ့ထုတ်ပြန်လိုက်တဲ့ကြေညာချက်ထဲမှာသူ့အနေနဲ့အမေရိကန်တန်ယုံကိုစားဝမ်းနည်းစိတ်မကောင်းဖြစ်ရကြောင်းကိုမြန်မာနိုင်ငံဆိုင်ရာအမေရိကန်သံမကြီးကပြောလိုက်တာပါ။ဒါပြင်အမေရိကန်ပြည်ထောင်စုအနေနဲ့ပို့ပြီးတော့စိုးဝါးလာနေတဲ့ကာယောဂါကိုရင်ဆိုင်နေရတဲ့မြန်မာပြည်သူတွေကိုအကူအညီပေးနိုင်ဖို့အတွက်ကြိုးပမ်းအားထုတ်နေသလိုမြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ကိုပြန်ရောက်ရှိလာရေးအတွက်လည်းတန်ဋိဌာန်အခိုင်အမာချမှတ်ထားတယ်လို့အဲ့ဒီထုတ်ပြန်ချက်ထဲမှာပြောထားပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့ကာယောဂါစတင်ဖြစ်ပွားချိန်ကစလို့မြန်မာပြည်သူတွေအတွက်ကာယောဂါနဲ့ပတ်သက်တဲ့အကူအညီဒေါ်လာတန်20ကျော်ဖို့ပေးထားပြီးဖြစ်သလိုလူနည်းစုတိုင်းရင်းသားတွေအပါအဝင်ကာယောဂါအတွက်အကူအညီပေးနေတဲ့အစိုးရမဟုတ်တဲ့အခြေခံကျန်းမာရေးအဖွဲ့အစည်းတွေကိုလည်းကူညီပံ့ပိုးပေးခဲ့တယ်လို့ပြောပါတယ်။ဒါပြင်မြန်မာပြည်သူလူထုကိုအကူအညီပေးနိုင်ဖို့အတွက်ကမ္ဘာလုံးဆိုင်ရာရန်ပုံငွေအဖွဲ့ Global Fund နဲ့ဂါဗီအဖွဲ့အပါဝင်နိုင်ငံတကာမိတ်ဖက်အဖွဲ့အစည်းတွေနဲ့ရန်ပုံငွေတွေကိုတည်တည်တသာဆက်လက်ကူညီပံ့ပိုးနေတယ်လို့လည်းပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကပဲအမေရိကန်ပြည်ထောင်စုကမြန်မာနိုင်ငံကိုလူသားချင်းစာနာမှုအကူအညီအမေရိကန်ဒေါ်လာတန်90ကျော်ထောက်ပံ့ကူညီသွားမယ်လို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံမကြီး Linda Thomas Greenfield ကကြေညာခဲ့ပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းမှုကိုစတင်တဲ့ဆန္ဒပြပွဲတွေဆက်လက်ဖြစ်ပေါ်နေပြီးတော့ဒီနေ့မှလည်းရန်ကုန်မန္တလေးအပါအဝင်နိုင်ငံတော်ဝန်ကမြို့တချို့မှာဆီအာဏာရှင်စနစ်ဖြုတ်ချရေးလူမှုဆန္ဒပြသပိတ်တွေဆက်ပြီးတော့ဖြစ်ပွားခဲ့ပါတယ်။မန္တလေးမှာတော့ဒီနေ့ဘာသာပေါင်းစုံပါဝင်တဲ့သပိတ်စစ်ကြောင်းကလူငယ်တွေကြီးတက်ဆန္ဒပြခဲ့ကြပြီးတော့ဒေါအောင်ဆန်းစုကြည်ပါဝင်ဖမ်းဆီးထားတဲ့သူတွေပြန်လွတ်ပေးရေးဆူတောင်းခဲ့ကြပါတယ်။ဒါပြန်လူစုတပိတ်စစ်ကြောင်းသံဃာသမဂ္ဂတပိတ်စစ်ကြောင်းမြားတော်တပိတ်စစ်ကြောင်းမင်္ဂလာတက္ကသိုလ်တပိတ်စစ်ကြောင်းနဲ့အောင်မေသာသနာတပိတ်စစ်ကြောင်းတွေလည်းသူ့ရဲ့သက်ဆိုင်ရာတပိတ်စစ်ကြောင်းလိုက်နိုင်ငံရေးပါဝင်လမ်းလျှောက်ချီတက်ဆန္ဒပြခဲ့ကြပြီးဆီအာနာရှင်စနစ်ဖြုတ်ချရေးနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုထောက်ခံကြောင်းကြေညာတန်တွေကိုအော်ဟစ်ပြီးတော့ဆန္ဒပြခဲ့ကြပါတယ်ရန်ကုန်မှာဆိုရင်လည်းတောင်ကလာပါမြို့နယ်မှာဘာကသာများအဖွဲ့ချုပ်တောင်ကလာကျောင်းသားသမဂ္ဂကကျောင်းသားလူငယ်တွေကဆီအာနာရှင်စနစ်ဆန့်ကျင်ဆန္ဒပြခဲ့ကြသလိုဒလားမြို့နယ်မှာလည်းဒီနေ့မနေ့အပိုင်းကတော်လန်လူငယ်တချို့ကဆန္ဒပြခဲ့ကြပါတယ်။သခိုင်းတိုင်းကလေးမြို့မှာတော့ပင်မသပိတ်စစ်ကြောင်းကမြို့ထဲမှာလှည့်လည်ချီတက်ဆန္ဒပြခဲ့ကြပြီးတော့ရွှေဘိုရဲမပင်မြို့နယ်တွေမှာလည်းဆီအာနာရှင်စနစ်ဖြုတ်ချရေးဆန္ဒပြတောင်းဆိုမှုတွေရှိခဲ့ပါတယ်။ဒါပြင်ဒဝဲလောင်းလုံးအပါအဝင်ဖားကန့်လုံငင်းစားတဲ့မြို့တွေမှာလည်းဆန္ဒပြပြည်သူတွေကဆီအာနာရှင်စနစ်ဖြုတ်ချရေးနဲ့ NUG အစိုးရကိုထောက်ခံကြောင်းဆန္ဒပြခဲ့ကြပါတယ်ခင်ဗျာ VOA American တဲ့ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီအထိ5.31 kHz 9383ည5.32 kHz 9303ည5.51 kHz 9885တို့ဖြင့်စနေတင်းတွေမှာမိုင်းလက်မီတာ190 kHz 1595ကနေပြောထုတ်လွှင့်ပေးနေပါတယ်ရှင်ရခိုင်ပြည်နယ်အစိုးရအဖွဲ့ဝင်တွေထဲမှာအာဂရိလိုက်စားမှုနဲ့တရားစွဲဆိုခံထားရသူအရေးအတွက်ဟာအခုဆိုရင်ဝန်ကြီးချုပ်အပါအဝင်4ဦးရှိသွားပါပြီဝန်ကြီးချုပ်ဦးညီပုလျှက်စစ်ဆက်မှုနဲ့လမ်းပန်းဆွတ်သွေးရေးဝန်ကြီးဦးအောင်ကျော်စံဘန္တာအခွန်စီမံကိန်းနဲ့စီးပွားရေးဝန်ကြီးဦးကျော်အေးသိန်းစိုက်ပျိုးမွေးမြူရေးတစ်တော်နဲ့တပ်ထူရင်ဝန်ကြီးဦးကျော်လွင်တို့ကိုအဂရိလိုက်စားမှုဥပဒေပုံမှန်55နဲ့စစ်တွေမြို့မှရဲစခန်းမှတိုင်ချက်ဖွင့်ထားတဲ့အကြောင်းစစ်ကောင်စီဘက်မျှဝေရီတရင်ဌာနမှကြေညာသွားပါတယ်။ဒါအပြင်စစ်တပ်အာဏာမသိမ်းခင်ကလေးကယာရုကနေဖယ်ရှားခံလိုက်ရတဲ့စီပင်ဝန်ကြီးဟောင်းဦးမင်းအောင်ကိုလည်းအလားတူပုံမှန်နဲ့ပဲတရားစွဲထားပါတယ်။ဝင်းကြီးချုပ်ဦးညီပူကိုတော့စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းဖေဖော်ဝါရီလ18ရက်နေ့ညမှာစစ်တပ်နဲ့ရဲကနေအိမ်ကနေဖမ်းဆီးသွားပြီးပုံမှန်905ခခွေနဲ့တရားစွဲထားတာပါအခုတရားစွဲထားလိုက်တဲ့အထက်ကကြံတဲ့တာဝန်ရှိသူတွေကိုလည်းဖမ်းဆီးထားတာဖြစ်ပါတယ်ဘယ်လိုဆွဆွဲချက်တင်နဲ့အခုလိုအဂရိလိုက်စားမှုနဲ့တရားစွဲတာလဲဆိုတာကတော့ရှင်းရှင်းလင်းလင်းမရှိသေးပါဘူးစစ်ကောင်စီဟာသူတို့အာဏာသိမ်းဖြုတ်ချခဲ့တဲ့ပြည်ထောင်စုအစိုးရနဲ့ပြည်내တိုင်းဒေသကြီးအစိုးရအဖွဲ့အစည်းတွေကတာဝန်ရှိသူအတော်များများကိုအစောပိုင်းမှာပုံမှန်905ကကြီးခခွေစတာတွေနဲ့တရားစွဲခဲ့သလိုအခုနောက်ပိုင်းမှာတော့အဂရိလိုက်စားမှုဆိုင်ရာစွဲချက်တင်တွေပါထပ်တိုးပြီးတရားစွဲလာနေတာပါကုလသမဂ္ဂအာဆီယံနဲ့ကမ္ဘာနိုင်ငံအများအပြားကတော့အာဏာသိမ်းပြီးနောက်ပိုင်းဖန်ထားသူတွေကိုပြန်လွှတ်ပေးဖို့အဆက်မပြတ်တောင်းဆိုနေကြပါတယ်
ပြီးခဲ့တဲ့မေလတဲ့တုန်းကဂျပန်နိုင်ငံမှာကျင်းပခဲ့တဲ့ကမ္ဘာဖလားခြေစစ်ပွဲမစခင်နိုင်ငံတော်တချင်းဆိုချိန်မှာစစ်အာဏာသိမ်းမှုကိုစန့်ကျင်တဲ့တင်ကေတလက်သုံးချောင်းထောင်ခဲ့တဲ့မြန်မာအသင်းကဂိုသမားပြည်ရှာအောင်ကိုဂျပန်အစိုးရကဒုက္ခသည်ဖြစ်လက်ခံမှုဆုံးဖြတ်လိုက်ပါပြီ။လက်သုံးချောင်းထောင်တာဟာမြန်မာပြည်တွင်းစစ်အာဏာသိမ်းမှုကိုစန့်ကျင်တဲ့စန္ဒပြပွဲတွေမှာသုံးတဲ့တင်ကေတတစ်ခုဖြစ်ပါတယ်။အဲဒီလိုလက်သုံးချောင်းထောင်ပြီးစန္ဒဖော်ထုတ်ခဲ့တဲ့အတွက်မြန်မာပြည်ပြန်ရင်သူ့အတွက်အန္တရာယ်ရှိတာကြောင့်ဆိုပြီးဂျပန်နိုင်ငံမှခိုလွန်ခွင့်တောင်းခံခဲ့တာပါပြည်ရှံအောင်ဟာတရားဝင်သတင်းတွေအရဆိုရင်အခုလိုခိုလွန်ခွင့်တောင်းခံခဲ့တဲ့ပထမဆုံးမြန်မာအာကစားသမားဖြစ်ဖွယ်ရှိပါတယ်မြန်မာကိုယ်သမားပြည်ရှံအောင်ကိုဂျပန်နိုင်ငံလူဝင်မှုကြီးကြပ်ရေးဌာနကဒုက္ခသည်ဖြစ်လက်ခံရေးရှေ့သတင်းပတ်ထဲဆောင်ရွက်ပေးမှာဖြစ်တဲ့အကြောင်းဂျပန်သတင်းဌာန NHK ကလည်းကြေညာသွားပါတယ်ဂျပန်နိုင်ငံကဒုက္ခသည်ဖြစ်လက်ခံပေးတဲ့အရေးအတွက်ဟာနှစ်စဉ်ဒါဇင်အနည်းငယ်လောက်သာရှိတာပါ။ဒါပေမဲ့မေလရဲတုန်းကတော့တရားရေးဝန်ကြီးဌာနကဂျပန်နိုင်ငံတွင်းရှိနေပြီးသားမြန်မာလူမျိုးတွေကိုအရေးပေါ်အခြေအနေတစ်ခုသတ်မှတ်ပြီးနေထိုင်ခွင့်တိုးချဲ့ပေးခဲ့ပါတယ်။ကိုကန်စွမ်းအားစနစ်အားနည်းသူအမေရိကန်နိုင်ငံသားတချို့ကို Pfizer ဖြစ်စေ Moderna ဖြစ်စေ COVID-19 ကာကွယ်ဆေးတတိယတလုံးထပ်ထိုးပေးဖို့အမေရိကန်အစားစာနယ်ဆေးဝါးဘေးကင်းလုံခြုံရေးအဖွဲ့ FDA ကခွင့်ပြုလိုက်ပါပြီ။ကိုယ်ခံစွမ်းအားနည်းသူတွေဟာပြင်းထန်တဲ့ရောဂါအတွက်အထူးအန္တရာယ်ရှိတာကြောင့် FDA ကအခုလိုခွင့်ပြုတာဖြစ်တဲ့အကြောင်း FDA ရဲ့ယာယီကော်မရှင်နာဒေါက်တာ Janet Woodcock ကကြာသပတေးနေ့နှောင်းပိုင်းကကြေညာချက်မှာပြောကြားထားတာပါ။ကာကွယ်ဆေးအပြည့်ရထားတဲ့တခြားပုံမှန်လူတွေအတွက်တော့ဒီတစ်ကြိမ်မှာဆေးနောက်ထပ်ထိုးဖို့မလိုကြောင်းလည်းသူကပြောပါတယ်။မကြသေးခင်ကမှ John Hopkins ဆေးတက္ကသိုလ်ရဲ့လေ့လာတွေ့ရှိချက်အရအဲဒီလိုကိုခံစွာအစနစ်အားနည်းနေသူတွေဟာကာကွယ်ဆေးနှလုံးထိုးထားပေမဲ့ယောဂါကိုခုခံနိုင်စွမ်းအတော်နည်းနေတာကိုတွေ့ရပြီးတတိယမြောက်ကာကွယ်ဆေးထိုးရင်တော့ယောဂါကုသမှုတန်ခံနိုင်စွမ်းရှိလာတာကိုတွေ့ခဲ့ရတာပါအမေရိကန်တဝမ်းမှာယောဂဝေဒနာကြောင့်ဖြစ်စေတောက်နေရတဲ့ဆေးဝါးတွေကြောင့်ဖြစ်စေကိုခံစွာအစနစ်အားနည်းသူပေါင်း3သန်းကနေ6သန်းကြာမှရှိနေပါတယ်ရှင်အာဖဂန်နစ္စတန်မှာတာလီဘန်တွေကအဓိကပြည်နယ်မြို့တော်၅ခုကိုညာရင်းချင်းပြေဝထိန်းချုပ်ထားလိုက်တဲ့အကြောင်းဒီကနေ့တောက်ကြနေမှာကြေညာပါတယ်။သူတို့တင်ခဲ့တဲ့မြို့တွေကတော့တောင်ပိုင်းကကန်ဒါဟာ၊အနောက်ပိုင်းကဟီရတ်၊အရှေ့မြောက်ပိုင်းကကာဟာအီနော၊တောင်ပိုင်းကလက်ခါဂါနဲ့အရှေ့တောင်ပိုင်းကမဟာဗျူဟာကျတဲ့ဂါဇနီမြို့တွေဖြစ်ကြပါတယ်။အခုလိုအဓိကမြို့ကြီးတွေကိုတင်ပိုက်လိုက်နိုင်တာဟာတမဒဂါနီရဲ့ဇာတိမြို့နိုင်ငံအရှိတောင်ပိုင်းကလော်ဂါပြည်နယ်ရဲ့မြို့တော်ပိုအီအလမ်နဲ့တခြားဘေးနားပတ်ဝန်းကျင်ကမြို့ငယ်လေးတွေကိုဆက်သိမ်းဖို့ပို့ပြီးတော့လွယ်ကူသွားစေပါတယ်။ဥရုစကန်ပြည်နယ်အုပ်ချုပ်ရေးမှူးကတော့သွေးထွက်တန်ရိုကြီးကြီးမားမားမဖြစ်အောင်တာလီဘန်တွေကိုမခုခံဖို့လူမျိုးစုအကြီးအကဲတွေနဲ့နိုင်ငံရေးခေါင်းဆောင်တွေကတောင်းဆိုခဲ့တာကြောင့်သူကတာလီဘန်တွေကိုအသာတကြီးထိန်းချုပ်ခွင့်လွှဲပေးခဲ့တာဖြစ်တဲ့အကြောင်းဗီဒီယိုမိန့်ခွန်းတစ်ခုနဲ့ကြေညာချက်ထုတ်ပြန်ပါတယ်။တာလီဘန်ပြောခွင့်ရဇာဘီဟူလာမူဂျာဟစ်ကတော့အာဖဂန်နစ္စတန်ရဲ့ပြည်နယ်34ခုနဲ့16ပြည်နယ်ကိုတရင်တစ်ပတ်အတွင်းထိန်းချုပ်ထားနိုင်ပြီဖြစ်တဲ့အကြောင်းဒီကနေ့တောက်ကြနေ့မှာထုတ်တဲ့ကြေညာချက်မှာဖော်ပြထားပါတယ်ရှင်ဩဂုတ်လ23ရက်နေ့တောက်ကြညရဲ့နောက်ဆုံးရသတင်းတွေကိုကိုရန်နိုင်နဲ့မခွာညိုတို့ပြောပြပေးခဲ့တာဖြစ်ပါတယ်ရှင်အခုဆက်ပြီးတော့နောက်ဆုံးရသတင်းပေးပို့ချက်တွေနဲ့သတင်းဆောင်မတွေကိုတင်ဆက်ပေးကြပါတယ်လက်နက်ကင်ပြိပခါတွေရှိနေစေဖြစ်တဲ့ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တွေကအိုးအိမ်ဆွန့်ခွာထွက်ပြေးရသူတွေခိုလုံနေကြတဲ့စစ်ရှောင်းစခန်းတွေမှာကိုဗစ် -19 ကပ်ရောဂါကူးစက်ခံရမှုတွေရှိနေပါတယ်ဒီလူတွေအတွက်အောက်ဆီဂျင်နဲ့တခြားအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့စစ်ရှောင်းတွေကိုကူညီပေးနေသူတွေကပြောပါတယ်ဒီအကြောင်းရန်ကုန်ကလာတဲ့သတင်းအပြည့်အစုံနန်းလောင်ပြောပြပေးပါရှင်ကချင်ပြည်နယ်ဗမော်မြို့နယ်အတွင်းရောဘတ်နေချင်ခရီးယံမိဘမဲ့ဂေဟာကြောင့်ကဝန်ထမ်းစုစုပေါင်း80ကျော်တဲ့မှာ50ဝန်းကျင်ကိုကိုဗစ်ပိုးတွေ့ရှိလို့အဲ့ဒီလူတွေကိုတီးတန့်ခွဲထားပြီးတော့မိဘမဲ့ဂေဟာကျောင်းကိုလည်းလော့ကဒေါင်းချထားတာပါအဲ့ဒီကျောင်းမှာနောက်ထပ်ကူးစက်သူတွေရှိသလားဆိုတာကတော့ထပ်မစစ်တဲ့အတွက်မသိရဘူးလို့ဗမော်ခရိုင်နှစ်ချင်းခရိယံလူမှုဖွံ့ဖြိုးရေးဌာနကတာဝန်ခံဦးထိန်မန်းတော်ကပြောပါတယ်ဖြစ်ဖြစ်တော့မသိတော့ဘူးဆံမကြီးမစစ်ဖြစ်ဘူးဟုတ်ကဲ့ဒါပေမဲ့ဇန်တဲ့လူတွေလည်းတတအပြင်ထွက်ခိုင်းပေါ့လော့ကဒေါင်းလိုမျိုးအဲ့မှာပဲတက်ဆိုင်ရဆာဆာမတွေနဲ့ကျွန်တော်တို့အမှပဲအတူတူပြစုတောင်းချောက်အပြင်လည်းမထွက်ခိုင်းလော့ကဒေါင်းပုံစံတတ်တည်စားထားတာပေါ့နှစ်ချင်းခရိယံအသင်းတော်ကကိုညင်နေတဲ့စစ်ရှောင်းဒုက္ခတဲ့စခန်း12ခုရှိပြီးတော့စစ်ဘေးဒုက္ခတဲ့ဥယေက3000ရှိတဲ့ Roberts ခန်းမှာကိုဗစ်ရောဂါဝေဒနာခံစားသူ3ဦးရှိပါတယ်ကျန်တဲ့စစ်ရှောင်းစခန်းတွေကတော့ကိုဗစ်ရှိမရှိမစစ်ဆေးရသေးဘူးလို့တာဝန်ခံဦးထိန်မန်းတော်ကပြောပါတယ်
အခုဟာအရင်ကလွယ်တဲ့ရက်ပေါင်း20လောက်ဖြစ်တာ3ရက်လောက်ဖြစ်တယ်အဲ့ဒါကြတော့သူတို့ဒီရှေ့တန်းပါပဲလော့ကဒေါင်းလုပ်တယ်ကြီးကျွန်တော်တို့အဲ့လိုပဲပြုစုပြီးအဲ့လူတွေကပြန်ကောင်းလာပြီးအခုဖြစ်နေတာတော့3ရက်လောက်တော့ရှိရပါဆောင်းဘုံဘော်ခရိုင်ကျွန်တော်တို့ကြည့်နေတာ12ခုရှိရဆောင်းကိုဗစ်ဖြစ်တာတော့ရောဘတ်ပဲပေါ့ဇန်နာတော့မစစ်ရသေးဘူးပေါ့ဆောင်းပါရကျွန်တော်တို့ဒီဘုံဘော်ခရိုင်မှာတော့အောက်ဆီဂျင်ဆက်ရုံမရှိတဲ့ခါကျတော့ကျွန်တော်တို့ဖကန်တို့မန္တလေးတို့ကနေပြီးတော့တည်ယူရတဲ့ခါကျတော့ဒီတခိုင်လုံးနေနဲ့ကြည့်လိုက်လို့ရှင်တော့ဒီအောက်ဆီဂျင်ပြတ်လတ်မှုတော့ကျုံနေရတာပေါ့ရှမ်းပြည်တောင်ပိုင်းဖဲခုံမြို့ကဒုက္ခသည်900ဝန်းကျင်ရှိတဲ့ယာယီစစ်ဘေးရှောင်စခန်း၃ခုထဲမှာလည်းမကြမ်းမမှဖြစ်သူတွေရှိနေပြီးတော့ကိုနီကိုဟာနဲ့ကုသနေရပြီးအကူအညီလိုအပ်နေတယ်လို့ကိုရိုင်းစစ်ရှောင်တို့ဖြစ်တဲ့အုတ်ချုပ်ရင်းမှုဟောင်းတို့က VOA ကိုပြောပါတယ်စခန်းထဲမှာတော့ loss ရောအနေမကောင်းတဲ့လူကတော့ကျွန်တော်တို့ကတက်တက်တနေရတော့ကျွန်တော်တို့ဖယ်ထားတာရှိတယ်အဖြစ်ဆိုနေမကောင်းတဲ့ဟာတွေနောက်ပြီးနည်းနည်းချောင်းဆိုးတွေနောက်ပြီးလက်လုံးနဲ့ဟွာလာနေလာတဲ့ဟာတွေကျွန်တော်တို့တီးတက်တနေရတော့နေရလာတော့ကျွန်တော်ရထားတာရှိတယ်။မျိုးတုတ်ကွေးလက္ခဏာမျိုးတော့သူတို့ပြတဲ့တည်းနဲ့စမ်းတမ်းမဲ့ဟာမရှိတော့ကိုပြီးလက္ခဏာတွေပါရောကျွန်တော်တော့ဟိုမပြောနိုင်ဘူးပေါ့နော်။မျိုးဖလာဟိုအတီးရွယ်တွေကျွေးတယ်နောက်ပြီးအစာတွေနတ်စားခိုင်းတယ်နောက်ပြီးတီးဟိုတီးမိတွေကျူချဲပြီးမှဒီတိုင်းပဲတိုက်နေရတယ်ပေါ့နော်။ကယားပြည်နယ်လွိုက်ကော်မြို့နယ်အရှိဘက်ကျမ်းမှာရှိတဲ့ဆင်စခန်းစစ်ရှောင်းစခန်းမှာလည်းကိုဗစ်19ခံရသူတွေရှိတယ်လို့ရွှေလွိုက်ကော်ပရဟိတအသင်းကဦးတန်းစိုးကပြောပါတယ်။ဒီတက်ကွေးတွေရဲ့ဒီတဲ့ဘက်ဖြစ်နေဆိုတော့အဲ့နေရာထိတော့ကျွန်တော်တို့ရောက်တော့သွားလို့မလိုဘူးပေါ့ဗျာ။ကျွန်တော်တို့ကြားနေရောစခန်းနေမှာအဲ့သူတို့တချို့ဆရာဝန်တွေဆရာဝန်တွေပါတယ်လေသူတို့တနည်းသူဟာနဲ့အဲလာရမဟိုနေပေါ့။အဲကိစ္စဆောက်ရောက်တာတွေရှိပါတယ်။ဟိုစီးပစ်ဆိုင်ရာတွေပေါ့လေ။အဲ့မှာသူ testing နဲ့စစ်ဆေးတဲ့ခါမှာကျွန်တော် 19 ဒီ COVID 19တွေ့ရတယ်ဗျာ။ရိုက်ကော်မြို့နယ်တဝိုင်းမှာအနည်းဆုံးစစ်ရှောင်းစခန်း၅ခုရှိနေပြီးတော့အဲ့ဒီဒေသတွေမှာစစ်ကောင်စီနဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တို့ကြားတိုက်ပွဲတွေဖြစ်နေတာကြောင့်တွာလာရိတ်ခဲခဲလို့ဒုက္ခသည်တွေကိုဗစ်ဖြစ်တဲ့အရေအတွက်အတိအကျမပြောနိုင်ပေမဲ့အတော်များများကူးစက်ခံရတယ်လို့လည်းပြောပါတယ်။ကိုဗစ်တတိယလိုင်းအတွင်းရောဂါပိုးကူးစက်သူနဲ့သေဆုံးသူတွေတိုးလာနေတဲ့မြန်မာနိုင်ငံမှာဩဂုတ်လ၁၀ရက်အထိစဉ်အရရောဂါပိုးကူးစက်သူစုစုပေါင်း34,400ကျော်ရှိပြီဖြစ်ပြီးသေဆုံးသူစုစုပေါင်းက12,600ကျော်ရှိပြီလို့ကျန်းမာရေးဌာနကထုတ်ပြန်ထားပါတယ်။ဒါပေမဲ့လည်းအမတ်တကယ်ကူးစက်သေဆုံးသူအရေအတွက်တရားဝင်ထုတ်ပြန်ထားတဲ့ပုံများနိုင်တယ်လို့လည်းခန့်မှန်းကြပါတယ်။နိုင်ငံတော်မှာအပြစ်မထွက်ရအမိန်ထုတ်ပြန်ထားတဲ့မြို့နယ်ပေါင်းအနည်းဆုံး130ရှိသွားပြီဖြစ်ပြီးကျောင်းတွေရုံတွေကိုလည်းဒီသတင်းမှထပ်တိုးပြီးတော့ဩဂုတ်လ22ရက်နေ့ထိဆက်ပိတ်ထားပါတယ်။ရှစ်ချောင်းစခန်းတွေထဲမှာကိုဗစ် -19 ကူးစက်မှုမြင့်တက်နေတဲ့အခြေအနေနန်းလောင်ပြောပြပေးခဲ့တာဖြစ်ပါတယ်ရှင်။ဆက်ပြီးတော့စကိုင်းတိုင်းဘက်ကဒေသခံကာကွယ်ရေးတပ်တွေနဲ့စစ်တပ်ကြားတိုက်ပွဲတွေအခြေအနေကိုတင်ဆက်ပေးကြပါတယ်။စကိုင်းတိုင်းဘက်မှာစစ်တပ်ရင်နန်းကိုဘုံခွဲတိုက်ခိုက်တဲ့ဆိုတဲ့အပေါ်မှာဒေသခံကာကွယ်ရေးတပ်ဖက်ကပြောတာကိုစစ်ကောင်စီဘက်ကတော့ညင်းထားပါတယ်။အလားတူပဲကလေးမျိုးဘက်မှာလည်းတိုက်ပွဲဖြစ်တယ်ဆိုတာမှလည်း PDF အဖွဲ့ကထုတ်ပြန်တာနဲ့စစ်ကောင်စီဘက်ကပြောဆိုတဲ့ကြားမှာကွဲလွဲမှုတွေရှိနေပါတယ်ဒီအခြေအနေတွေကိုတော့ VOA သတင်းတောင်နိုင်ကွင်းအင်ကသတင်းပေးပို့ထားပါတယ်စကိုင်းတိုင်းပလဲမြို့နယ်ဗရောက်ကုန်းလမ်းခွဲမှာစစ်တပ်ရင်တန်းကို PDF ဖွဲ့ကဂျာရာပရင်းနေမှာမိုင်းခွဲတိုက်ခိုက်ခဲ့တယ်လို့ PDF ခေါင်းဆောင်သူကဆိုပါတယ်ပလဲဘက်မှာလည်းလမ်းခွဲဘက်မှာတော့ဒီပလဲမြို့နယ်ကတရားကရဲဘော်တွေပေါ့ကာဒစီရောလောင်းဝါလောင်းပဲပေါက်ွဲသွားတယ်ဒီကိမ်းမို့ကတော့အဲ့ဒီကာဒစီလုံးတော့မှပြတိသွားတဲ့အနေထားဖြစ်တော့ကြတော့ဒီပေါ်မှာပါတဲ့အကောင်တွေကတော့အတန်းအနေနဲ့ဒေတာဘောက်တော့ပြစီဒီကိမ်းမှာပေါ့ပလဲမြို့နယ်တွင်စစ်ကောင်စီတပ်တွေအများဆုံးရုတ်သိမ်းပြီးဖို့ပလဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF ကဩဂုတ်လ17ရက်နေ့ရက်စွဲနဲ့သတိပေးစာထုတ်ပြန်ထားပြီးတဲ့နောက်အခုလိုတိုက်ခိုက်မှုဖြစ်တဲ့သတင်းတွေထွက်လာတာပါအလားတူမနေ့ကရင်းမာပင်ခရိုင်ရင်းမာပင်မြို့နယ်ဘက်မှာလဲမုံရွာကနေပြန်လာတဲ့စစ်ကားတွေကိုကောင်းစစ်ရွာနီးကားလမ်းမှာ PDF ဖွဲ့တွေကမိုင်းခွဲတိုက်ခိုက်ခဲ့တယ်လို့အဲ့ဒီ PDF ဖွဲ့ကောင်းဆောင်ကပဲပြောပါရယ်ဒေသခံတွေကလည်းမိုင်းငါလုံးပတ်ကွဲခဲ့တယ်ဆိုတာနဲ့ကာနစီအနေငယ်ပျက်စီးခဲ့တယ်ဆိုတာပြောကြပေမဲ့ထိခိုက်မှုတော့မတွေ့မြင်ရဘူးလို့ဆိုပါရယ်ဒါပေမဲ့လည်းဒီဖြစ်စဉ်နဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းလွန်းကညင်းဆိုပါရယ်မရှိပါဘူးသူတို့ဘယ်နေရာပွားဖွဲ့ရတော့ကလေးမြို့နယ်တောင်ပိုင်းနှစ်ချောင်းရွာတွင်ကိုစစ်တပ်ကနေဝေရောက်စီးနှင်းရှာဖွေပြီးသုစစ်ဆင်လာတဲ့စစ်ကောင်စီတပ်ကိုမနေ့ကဩဂုတ်လ12ရက်နေ့မွန်လွယ်ပိုင်းကပန်းမွန်ချောင်းကျေးရွာတောင်ဘက်ကျောမှာကလေး PDF ဖွဲ့ကနေပိတ်ဆို့ပစ်ခတ်တိုက်ခိုက်တာမှာစစ်တပ်ဘက်က3ဦးကြဆုံးတယ်လို့ PDF ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။တန်းနဲ့ပတ်သက်ပြီးတည်ရဖို့ကလေး PDF ဖွဲ့ကို VOA ကဆက်တွယ်ခဲ့ပေမဲ့မရခဲ့ပါဘူး။ပန်းမွန်ချောင်းဒီယေစုကြီးရွာကရွာသားတူကတော့မနေ့ကပန်းမွန်ချောင်းကြီးရွာပတ်ဝန်းကျင်မှာဖြစ်တဲ့တိုက်ပွဲကြောင့်ရွာသားထောင်ကျော်အိုးအိမ်စွန့်ထွက်ပြေးရတယ်လို့ပြောပါရယ်။မ
ဒီတဲ့ရတာရထပ်ပြီးတယ်ပါမွန်ချောင်းွာရဲ့ဟာခါလေးရဲ့ရေစုရထပ်ပြီးကြတာလက်နဲ့ကြည့်ကြရတယ်ဆိုတော့လူဦးရတော့၃ရောင်ပေါင်းတော့2500ရောက်လို့ရှိမှလူဦးကြီးစစ်ကောင်စီပြောခွေရဘူကျော်စော်မင်းထွန်းကတော့ကလေးမျိုးနဲ့နှာချောင်းကြီးရပဲမှာတိုက်ပွဲဖြစ်တာမရှိပဲလက်နဲ့နဲ့ဖောက်ခွေရေးပစ္စည်းတွေရှာဖွေဖန်ဆီးရမိတဲ့ဖြစ်စဉ်ပဲရှိတယ်လို့ပြောပါတယ် ပါနေရဖြစ်တာတော့ဟိုကလေးပဲမှာဖြစ်တဲ့ဟာပဲရှိတယ်ကလေးကကျွန်တော်နှာချောင်းကြီးရပါပဲမှာကိုပိုင်းတက်တန်းကြောင်းတစ်ခုမှတရေရလို့မသွားရှာတာမှအဲ့မှာတော့တနတ်နဲ့ကြည်စံနေပြီးလိုက်တဲ့ဟာဖြစ်စဉ်တစ်ခုရှိတယ်ရန်ကျိုးတွေပါတယ်ပြီးလိုက်တဲ့ဟာတစ်ခုရှိတယ်အပြင်ဆက်စတဲ့ကနှစ်ယောက်မိတဲ့ဟာရှိတယ်ဒါပဲရှိပါဗျာလက်ရှိမှာစစ်တပ်ကနှာချောင်းကြီးရမှာဆက်ပြီးတပ်
PDF ဖွဲ့က 3P ထားပါတယ်ခင်ဗျာ VOA American တန်ရဲ့ရုပ်သံနဲ့ရေဒီယိုထုတ်လွှင့်မှုတွေကိုနိုင်စင် American ပြည်အောင်စု Washington မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်ဂျိုရုဖန်ယူမှုနဲ့ line to meter တို့အပြင်ကျမတို့ VOA မြန်မာပိုင်း internet စာမျက်နှာဖြစ်တဲ့ bami.voanews.com မှာလည်းကြည့်ရှုနားဆင်နိုင်ပါတယ် VOA မြန်မာ internet စာမျက်နှာကိုဝင်ကြည့်လို့မရရင်တော့တခြားနောက်နည်းလမ်းတွေနဲ့လည်းဝင်ကြည့်လို့ရပါတယ်အဲ့ဒီနောက်ထပ်နည်းလမ်းတွေကိုရဖို့ဆိုရင် siphon link bit.ly/36fapfe နဲ့ nlink ဖြစ်တဲ့ nlink.com/download ဆိုတဲ့ web browser တွေမှာ application ရယူနိုင်ပါတယ်နော် VOA American တန်ရဲ့ရုပ်သံနဲ့ radio ထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်မှုအစီအမဲကြိုးပမ်းနေပါတယ်ရှင်တောက်ကြညာပိုင်း VOA မြန်မာပိုင်းစီစဉ်တွေကိုမြန်မာစံတော်ချိန်ည9:00ကနေ 10:00 အထိအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင်။အခုဆက်ပြီးတော့နောက်ဆုံးရသတင်းပေးပို့ချက်တွေကစစ်ကောင်စီလက်ထက်မှာ2020ရွေးကောက်ပွဲအနိုင်ရလွှတ်တော်ကိုယ်စားလှယ်တွေဆက်ပြီးတော့အဖမ်းဆီးခံရတဲ့သတင်းကိုတင်ပြပေးကြပါမယ်။မကွေးတိုင်းလွှတ်တော်ကိုစားပြုကော်မတီအဖွဲ့ဝင်တဦးဖြစ်တဲ့ဒေါ်မြင့်စန်းဟာဩဂုတ်လ17ရက်နေ့မှာရဲတပ်ဖွဲ့ကဖမ်းဆီးတာကိုခံခဲ့ရပါတယ်။အခုလက်ရှိမှာတော့ပခုတ်ကူအကျဉ်းထောင်မှာထိမ့်သိမ်းခံထားရတဲ့အကြောင်းဖြစ်စဉ်ကိုအသေးစိတ်သိထားတဲ့နှီးဆက်သူတဦးက VOA ကိုပြောပါရယ်ကိုဗစ်ကာကွယ်ရေးအတွက်အကျဉ်းထောင်ထဲမှာပဲသူ့ကိုတီးခြားခွဲပြီးတော့ကဏ္ဍဦးစောင့်ကြည့်နေတယ်လို့လည်းဒီကနေ့သိရပါရယ်ရန်ကုန်ကလာတဲ့သတင်းကိုအောင်မြတ်သူပြောပြပေးပါရှင်2020အထွေထွေရွေးကောက်ပွဲအနိုင်ရအမတ်ချိုနဲ့ဖွဲ့စည်းထားတဲ့မကွေတိုင်းလွှတ်တော်ကိုစားပြုကော်မတီဝင်တဦးဖြစ်သူဒေါ်မြင့်စံဟာအခုလ17ရက်နေ့ညပိုင်းမှာရဲတပ်ဖွဲ့ရဲ့ဖမ်းဆီးတာခံရပြီးအခုတော့ပခုတ်ကူအကျဉ်းထောင်မှာထိမ့်သိမ်းခံထားရတာပါရာဇသက်ကြီးပုံမှန်905ကကြီနဲ့ဖန်ဝရန်ထုတ်ခံထားတဲ့ဒေါ်မြင့်စံကိုသူမတင်းရှောင်းနေတဲ့ဘကိုးတိုင်းနက်တလင်းမြို့ဘူဒါယုံရက်ကွက်ကညီမအရင်အိမ်မှာဖမ်းဆီးခံရတာလို့သူနဲ့ညီဆက်သူတွေက VOA ကိုပြောပါတယ်။ဒီတိုင်းမှာရေးကြီးတဲ့ပုဂ္ဂိုလ်တွေမှာပါတဲ့သဘောကြောင့်905ကကြီတက်တဲ့လူယူဆတာကိုဒီတင်းရှောင်းရန်ကြပါပြီ။ဒါတော့အခုကသူ့အမေကအသက်78နှစ်ပေါ့။ဆယ်ရည်ရွယ်စွန်းနဲ့အခုအမေဆုံးတော့ဒီဒေါ်မြင့်ညီမတို့ညီကြီးကိုခေါ်တာပါပဲ။ก็ขอรอดีป้องอยู่เนี่ยแกก็แย่ป่าล่ะเนี่ยนะเจนายก้วยออกมาเซซี้ซิชั่นแล้วสุดที่เจนจะเป็นอยู่ที่เอาชูมือเนี่ยตอนนี้เนี่ยธรรมดาต้องทําเอซีเอ็นเตชาမစစ်ဘူးဆိုတဲ့အကြောင်းပြချက်နဲ့ဘူဒါဝင်ရက်ကွက်အုတ်ချုပ်ရမှုကိုလည်းရက်တပ်ဖွဲ့ကဖမ်းခဲ့ပြီးနောက်တနေ့မှာပြန်လွှတ်ပေးခဲ့တယ်လို့ဒေါ်မြင့်စံရဲ့ညီမကိုလည်းပြန်လွှတ်ပေးခဲ့ပါတယ်ဒေါ်မြင့်စံကိုရက်တပ်ဖွဲ့ကပကုတ်ကူမျိုးစခန်းကိုအရင်ခေါ်ဆောင်သွားပြီးဒီကနေ့ဩဂုတ်လ17ရက်မှာတော့ပကုတ်ကူအကျဉ်းထောင်ကိုပို့လိုက်ပါတယ်ဒေါ်မြင့်စံဟာသူမရဲ့မိသားစုဝင်တူနဲ့ဒီကနေ့တွေ့ခွင့်ရပြီးလုံခြုံရေးတင်းကျပ်တဲ့အခြေအနေကြောင့်အဖြစ်စဉ်အသေးစိတ်ကိုမေးမြန်းခွင့်မရခဲ့ကြောင်းနှီးဆက်သူကအစဉ်ပြန်ပြောပြပါတယ်ဟိုဖြူဖြူချာချာကတော့လူကိုကွယ်ပြီးနေရမှာလို့ပြောတယ်ဒီဟိုမှာပကုတ်ကူအကျဉ်းထောင်မှာပြီးဝတ်ထားမှာလို့ပြောတယ်သူပြရဲပေါ့ကျမရေတော့မှာလေကျန်တဲ့သတင်းအချက်လက်တွေကတော့ကျွန်တော်မေးရမိတယ်မေးရမယ်သူဘေးမှာရဲနေတယ်မူလေရဲစတန်မူလေပါနေတဲ့အခါတော့ပါလေမှောက်နေဆိုတော့အဖုံးချောက်သွားတယ်ပြည်နယ်နဲ့တိုင်းအသီးသီးမှာဖွဲ့စည်းထားတဲ့လွတ်တော်ကစားပြုကော်မတီဝင်တွေကိုစစ်ကောင်စီဘက်ကရာဇသက်ကြီးပုံမှန်905ကကြီထုတ်ပြန်ပြီးတချို့ကလည်းဖမ်းမရမ်းမှာဆက်ထုတ်ထားတာပါ NLD အစိုးရလက်ထက်ဝန်ကြီးချုပ်တွေနဲ့အစိုးရအဖွဲ့ဝင်တွေကိုလည်းဖမ်းဆီးထိန်းသိမ်းနေတာကိုစစ်ကောင်စီဘက်ကဆက်လုပ်နေပါတယ်ဆရာနာသိမ်းပြီးနောက်ပိုင်းနေရက်ကိုစွန့်ခွာထွက်ပြေးသူပြည်ပမှာယာယီခိုလုံခွင့်တောင်းခံသူတွေအများအပြားရှိနေပြီးအဲ့ဒီတည်းမှာ NLD အစိုးရအဖွဲ့ဝင်ဟောင်းတွေနဲ့2020ရွေးကောက်ပွဲအနိုင်ရ NLD ထွတ်တော်မှတ်အများအပြားလဲပါဝင်နေတာဖြစ်ပါတယ်ခင်ဗျာကိုအောင်မြတ်သူပြောပြပေးခဲ့တာပါရှင်ဆက်ပြီးတော့ထိုင်းမြန်မာနှစ်နိုင်ငံနယ်စပ်မှာတောင်းနဲ့ချီပြီးတော့အဖမ်းခံရတဲ့တရားမဝင်လာရောက်သူတွေထဲမှာအမြန်မာအများစုပါဝင်နေတဲ့အကြောင်းသတင်းပေးပို့ချက်ကိုတင်ပြပေးကြပါမယ်ထိုင်းနိုင်ငံရဲ့နယ်စပ်တွေကိုကိုဗစ်ကာယောဂါကာလမှာ
လုံခြုံရေးတင်းကျပ်ထားတဲ့ဂျာကပဲပြီးခဲ့တဲ့2020ပြည့်နှစ်ဇူလိုင်ကနေ2021ခုနှစ်ဇူလိုင်လကုန်အထိတရားမဝင်ခိုးဝင်သူပေါင်းတောင်းနဲ့ချီပြီးရှိခဲ့ပါတယ်လို့ထိုင်းနိုင်ငံကိုဗစ်ကာယရောဂါထိန်းချုပ်ရေးအဖွဲ့ကပြောပါတယ်။အဲ့ဒီအထဲမှာတော့ဖမ်းမိသူအများစုဟာမြန်မာနိုင်ငံသားတွေဖြစ်တယ်လို့ထိုင်းခြေဆိုင်မြန်မာရွှေပြောင်းအလုံသမားရေးဆောင်ရွက်နေသူတူကဗီအိုကိုပြောပါတယ်။ဒီအကြောင်းထိုင်းခြေဆိုင် VOA သတင်းတော့မတ်အေးမာကသတင်းပေးပို့ထားပါတယ်။ထိုင်းနိုင်ငံမှာနေ့စဉ်ကိုဗစ်ကူးစက်မှုနှုန်းတွေမြင့်တက်နေချိန်မှာပဲတရားမဝင်ခိုးဝင်လာသူတွေကတစ်နှစ်အတွင်း4000ကျော်ရှိပြီးနေဆက်တွေမှာဖမ်းမိသူက3000ကျော်ရှိတယ်ဆိုပြီးထိုင်းနိုင်ငံကိုဗစ်ကပ်ရောဂါထိန်းချုပ်ရေးအဖွဲ့ကပြောဆိုခဲ့တာပါဒီထဲမှာအများစုကမြန်မာနိုင်ငံသားတွေဖြစ်ကြောင်းထိုင်းတောင်ပိုင်းအခြေစိုက်ပညာရေးနဲ့ဖွံ့ဖြိုးရေးဖောင်ဒေးရှင်းရဲ့အလုံသမားရေးရာတာဝန်ခံဦးမင်းဦးကအခုလိုပြောပြပါတယ်ဒီ2021ဇူလိုင်လကုန်အထိကိုဒီတရားမဝင်ဟိုဥစားရောနော်ဖမ်းဆီးရမိတဲ့စည်းရင်းပေါ့ဖမ်းဆီးရမိတဲ့စည်းရင်းကိုဒါထုတ်ပြန်တာအဲ့ဒါအားလုံးပေါင်း4000ကျော်ရှိတယ်။အဲ့ဒီ4000ကျော်ထဲမှာနေဆက်တွေမှာမိတာ3000ကျော်ရှိတယ်။အထဲမှာပြည်တွင်းထဲမှာထိုင်းပြည်တွင်းထဲမှာမိတာ1000ကျော်။အထဲမှာလည်းအထက်ကဒုက္ခတမျိုးကိုခက်ဒုက္ခလည်းပြည်တိုင်းပဲဟိုရောပါရောနိုင်ငံကြီးရောနှစ်ခုပဲ။ဟုတ်တယ်မှာအထဲမှာလည်းအလုပ်ကဆက်ပါတာကိုကိုယ်လုံးနဲ့ရတော့မှပဲတော်လာနေတာ။ဟိုဘယ်လိုပေါ့မှာတွေ့ထွက်တာရအများကြီး။ထိုင်းနိုင်ငံအယုဒ္ဓယာမြို့မှာမြန်မာနိုင်ငံသားတွေကိုဖွဲ့ပြီးတော့တည်ဆောင်လာတဲ့ကုန်တင်ရင်ငယ်တစ်စီးကိုလည်းအော်ဂိုလာ၁၂ရက်နေ့ကဖမ်းမိခဲ့တယ်လို့နေဆက်တင်မှာလည်းတရက်ချားလောက်ခိုးဝင်လာတဲ့မြန်မာနိုင်ငံသားတွေကိုဖမ်းမိနေတာပါပြီးခဲ့တဲ့ရက်အတွင်းကထိုင်းကာကွယ်ရေးဒုဝန်ကြီးပရာဝတ်ဘုံစဝံကထိုင်းမြန်မာနယ်စပ်ဒေသဆိုင်ရာလုံခြုံရေးတာဝန်ရှိသူတွေနဲ့အွန်လိုင်းကနေလုပ်တဲ့ဆွေးနွေးပွဲအတွင်းမှာမြန်မာနိုင်ငံသားတွေအဓိကအများဆုံးဝင်ရောက်လာနေတဲ့မဲဆောက်မြို့မဲလမားမြို့နယ်စပ်လမ်းတွေမှာလုံခြုံရေးအင်အားတိုးမြင့်ပြီးတင်းကျပ်စွာပိတ်ဆို့ထားဖို့ညွှန်ကြားခဲ့ပြီးထိုင်းအရာရှိတွေလည်းလူကုန်ကူးမှုလူမှန်ခုံမှုတွေမှာပတ်သက်နေရင်ပြင်းထန်တဲ့ပြစ်ဒဏ်ချမှတ်ကြောင်းသတိပေးခဲ့ပါတယ်။ပြီးခဲ့တဲ့ရက်အတွင်းကထိုင်းကာကွယ်ရေးဒုဝန်ကြီးပရာဝတ်ဝန်စဝံကထိုင်းမြန်မာနယ်စပ်ဒေသလုံခြုံရေးဆိုင်ရာတာဝန်ရှိသူတွေနဲ့အွန်လိုင်းကနေလုပ်တဲ့ဆွေးနွေးပွဲမှာမြန်မာနိုင်ငံသားတွေအ धिक အများဆုံးဝင်ရောက်လာနေတဲ့မဲဆောက်မြို့မဲလမမြို့နယ်စပ်လမ်းတွေမှာလုံခြုံရေးအင်အားတိုးမြင့်ပြီးတင်းကျပ်စွာပိတ်ဆို့ထားဖို့ညွှန်ကြားခဲ့တာပါထိုင်းအရာရှိတွေလည်းလူပုံကူးမှုလူမောင်ခုမှုတွေမှာပါဝင်ပတ်သက်နေတဲ့ဆိုရင်အင်းထန်နဲ့ပြစ်ဒဏ်တွေချမှတ်မဲ့အကြောင်းသတိပေးခဲ့ပါတယ်မြန်မာနိုင်ငံမှာနိုင်ငံရေးစီးပွားရေးမပြေလည်မှုတွေကြောင့်ထိုင်းနယ်စပ်ကနေခိုးဝင်လာသူတွေအများအပြားရှိနေပါတယ်ထိုင်းနိုင်ငံမှာကိုဗစ်ကူးစက်မှုတွေများနေတဲ့အတွက်နယ်စပ်တွေမှာပုံမှုပြီးတော့လုံခြုံရေးတိုးချထားသလိုနေမြေထက်ကျော်သွားလာခွင့်တွေကိုလည်းကန့်သတ်ထားပါတယ်။အဲ့ဒီလိုအခြေအနေတွေမှာပဲနေ့စဉ်ဒီပါလဲခိုးဝင်လာသူတွေကိုဖမ်းဆီးနေတာပါ။ထိုင်းနိုင်ငံမှာကိုဗစ်ကူးစက်သူ 836,300 ကျော်ရှိပြီးအောက်တိုဘာ13ရက်နေ့တနေ့တည်းကူးစက်သူကတော့ 23,400 ကျော်ရှိနေပါတယ်။လက်ရှိမှာစိုးရင်ရတဲ့လူနာပေါင်း 9,000 ကျော်လည်းရှိနေပါတယ်။သေဆုံးသူကတော့ 9,100 ကျော်ရှိသွားပြီဆိုပြီးထိုင်းကျပ်မိုင်ဝန်ကြီးဌာနကတရားဝင်ထုတ်ပြန်ထားပါတယ်ရှင်။ထိုင်းမြန်မာနယ်စပ်မှာတောင်းနဲ့ချီဖမ်းခံရတဲ့အထက်မြန်မာအများစုပါဝင်တဲ့သတင်းပေးပို့ချက်မဲရေးမှာသတင်းပေးပို့ခဲ့တာဖြစ်ပါတယ်ရှင်။မကြခင်ထုတ်လွှင့်ပေးမဲ့ဒုတိယပိုင်းနိုင်ငံဝက်မှာတော့တောက်ကြညာတိုင်းထုတ်လွှင့်ပေးနေကြအပတ်စဉ်ကဏ္ဍတွေဖြစ်တဲ့အမျိုးသမီးကဏ္ဍသုတဆုံးလေအမေရိကန်တခွင်နဲ့သိပ္ပံနဲ့နည်းပညာအစီအစဉ်တွေနားဆင်ရဖို့ရှိပါတယ်။American တဲ့ရုပ်သံတဲ့ radio ထုတ်လွှင့်မှုတွေကိုနေ့စဉ် American ပြည်အောင်စု Washington မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။ဂျိုရုဖန်ယူမှုနဲ့ line to meter တို့အပြင်ကျွန်တော်တို့ VOE မြန်မာပိုင်း internet စာမျက်နှာဖြစ်တဲ့ bamis.voenews.com မှာလည်းကြည့်ရှုနိုင်နိုင်ပါတယ်။ဒီကျွန်တော်တို့ရဲ့ internet စာမျက်နှာကိုဝင်ကြည့်လို့မရရင်တခြားနောက်နီးလန်းတစ်ခုအနေနဲ့ siphon link ဖြစ်တဲ့ 8473748.info ဆိုတဲ့ web link စာကိုရိုက်ထည့်လိုက်တာနဲ့ကျမတို့ view မြန်မာပိုင်းပင်မစာမျက်နှာကိုရောက်ရှိနိုင်ပါတယ် 8473748.info ဖြစ်ပါတယ်ဒါပြင်လူမှုကွန်ရက်စာမျက်နှာတွေဖြစ်တဲ့ YouTube နဲ့ Twitter စာမျက်နှာတွေကနေလည်းနားဆင်ကြည့်ရှုသတင်းတွေကိုဖတ်ရှုလို့ရပါတယ် view မြန်မာပိုင်း YouTube လိပ်စာက youtube.com/viewabamischannel ဖြစ်ပါတယ်စလုံးပေါင်းက VOABURMESECHANNEL ဖြစ်ပါတယ် YouTube စာမျက်နှာကိုရောက်ပြီဆိုရင် VOA Burmese လို့ရိုက်ထည့်လိုက်ရင်လည်းကျမတို့စာမျက်နှာကိုရောက်နိုင်ပါတယ်။ Twitter မှာဆိုရင်တော့ twitter.com/voaburmese ဖြစ်ပါတယ်။စလုံးပေါင်းက twitter.com/voaburmese ဖြစ်ပါတယ်။အသံနဲ့ထုတ်လွှင့်ချက်တွေကို SoundCloud ကနားထောင်ခြင်းနဲ့ဆိုရင်တော့ soundcloud.com/voaburmese ဖြစ်ပါတယ်။
VOA American တန်ရုပ်သံနဲ့ Radio ထုတ်လွှင့်ချက်တီကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်ဖို့အစီအမဲကြိုးပမ်းနေပါတယ်ရှင် VOA American တန်ရဲ့တောက်ကြညာပိုင်းစီစဉ်တွေကို American ပြည်တော်စု Washington DC မြို့တော်ကနေလှိုင်းဒိုမီတာ31 32နဲ့58တို့ကနေဓာတ်ရိုက်အတန်လွှင့်ပေးနေတာဖြစ်ပါတယ်ရှင်အခုထုတ်လွှင့်ပေးမယ့်ဒုတိယပိုင်းနိုင်ဝက်မှာတော့တောက်ကြညာတိုင်းတင်ဆက်ပေးနေကြအပတ်စဉ်ကဏ္ဍတွေကအမျိုးသမီးကဏ္ဍမှာတင်ဆက်ပေးမှာကလူမာနဲ့ဆရာဝန်နဲ့မညာလူမာကြီးကလည်းဆရာဝန်ပြောကြတယ်ပေါ့ဟိုလုံးဝမတွေ့ဘူးဆိုရင်တော့မှဆရာဝန်အတန်လေးကြားလိုက်သူတို့နည်းနည်းလေးကြွပြပြီးဒီကျင်းမဲ့ကိုပျော်ပျော်သွားပေါ့ကျင်းမဲ့တော့အဲ့လိုမျိုးရောဖြစ်ပါလိမ့်ရှင်အမျိုးသမီးကဏ္ဍမှာအပြည့်စုံနားဆင်ရပါမယ်ရှင်နောက်ပိုင်းမှာလည်းသုတဆုံးလေးအမေရိကန်တခွင်နဲ့သိပ္ပံနဲ့ဤပညာကဏ္ဍတွေကိုတင်ဆက်ပေးမှာပါအခုအရင်ဆုံးတော့အမျိုးသမီးကဏ္ဍကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမှာကိုဗစ် -19 ကပ်ဘေးတတိယအကျော်ကူးစက်မှုတွေဆိုးဆိုးဝါးဝါကြုံရတဲ့အခါမှာတော့ငကိုကလေးကလိုအပ်ချက်တွေရှိနေတဲ့ကျန်းမာရေးဆောင်ရှားမှုစနစ်မှာဆေးဝန်ထမ်းတွေဆေးရုံစည်းကမ်းတွေအလုံးလောက်မရှိတာအပါအဝင်အခက်အခဲတွေအများကြီးရှိတယ်လို့ကျန်းမာရေးဝန်ကြီးဌာနကပြောဆိုထားပါတယ်လိုအပ်ချက်တွေအခက်အခဲတွေကြားကပဲကိုဗစ်ရောဂါကာကွယ်တိုက်ဖျက်ရေးဆောင်ရွက်နေသူတွေထဲမှာအမျိုးသမီးတွေလည်းအများကြီးရှေ့တန်းကရှိနေပါတယ်ဒီလိုအမျိုးသမီးတချို့ရဲ့ကိုဗစ်ကပ်ဘေးတိုက်ဖျက်ရေးအတွေ့အကြုံတွေကိုတော့ဒီသတင်းမှတ်ရဲ့အမျိုးသမီးကဏ္ဍမှာမက်ခင်ဖြူထွေးတင်ဆက်ထားတာနားဆင်ပါရှင် There's a path we must choose sometimes Gotta stand up and fight sometimes မနက်ငယ်မှာပြီးခဲ့တဲ့ဇွန်လလောက်ကစပြီးကိုဗစ်ရောဂါကူးစက်မှုတတိယလိုင်းတန်းဆူဆူဝါးဝါးကြုံနေရတာပါ။မျိုးဗီဇဆင့်ကဲပြောင်းလဲလာတဲ့ကူးစက်မြန် Delta Coronavirus ပိုးကြောင့်ဇူလိုင်လအတွင်းမှာတော့တနေ့တည်းကူးစက်မှု 9,000 ကျော်အထိရှိတဲ့နေ့ရှိသလိုနေ့စဉ်သေဆုံးသူတွေကလည်းညနေချီရှိခဲ့ပါတယ်။ဒီလိုသေဆုံးသူတွေထဲမှာလိုအပ်တဲ့အောက်ဆီဂျင်ကိုအချိန်မီမရလို့အသက်မဆုံးရှုံးသင့်ပဲဆုံးရှုံးရသူတွေအများအပြားရှိတယ်လို့ကိုဗစ်လူနာတွေကိုကိုယ်တိုင်လိုက်လံကူတာပေးနေတဲ့ရန်ကုန်မြို့ကဆရာဝန်တဦးကပြောပါတယ်။အခုကလေအောက်ဆီဂျင်ကကျွန်တော်တို့ကလိုတလောက်မရတော့ဘူးမအရင်တော့ဆိုရင်အောက်ဆီဂျင်တွေကတွားတန်းစီပြီးတော့ပရာဟိတာတင်းနေဆိုရင်တန်းတွားပြီးတော့အိုးတွေပို့ထားတယ်ယူပြီးလို့ပြီးလို့ရှိရင်အပရာဟိတာတင်းနေလည်းပြန်ရင်လာတယ်နောက်လို့ရှိရင်ပုံမှန်ပေါ့နော်တခြားနေရာတွေကလည်းအောက်ဆီဂျင်အိုးတွေတွားပြီးရရအခုနောက်ပိုင်းကျပါလို့အကောင်က limit ဖြစ်သွားတယ် limit ဖြစ်သွားတယ်ဆိုတော့စားစားစားဘက်ကတိမ်လိုက်တဲ့နေရာအောက်ဆီဂျင်ပလေးအဖြစ်ပြီးတဲ့နေရာရှိသလိုအဲ့နေရာတွေကိုလူချင်းချောက်ပြီးတော့ထားနေရရှိအဲ့တော့ကျွန်တော်တို့ပြည်သူတွေတည်းကပဲထပ်ပြီးတော့ခိုးပြေးပြီးတာပေါ့နော်တရားနဲ့တရားလူနာရဲ့အချင်းချင်းပြည်သူချင်းချင်းပြန်ပြီးတော့ဖြည့်ပြီးတဲ့နေရာရှိဒါပေမဲ့သူတို့လည်းလက်မလဲတော့အောက်ဆီဂျင်တနည်းဟုတ်မှအရင်တော့တရားလောက်ဖြည့်ပြီးနိုင်ရင်တော့မှပဲဒီအသင်းအတွက်တရားလောက်ရရဆိုတော့မှလည်းအခုဆိုလို့ရှိရင်20လောက်ပဲရတော့တယ်အဲ့လိုမျိုးဒါကြီးရော့သွားတယ်ဘာလို့လဲလူနာရဲ့ကိုနိုင်ကလည်းသွားပြီးတန်းစီရတာပေါ့မှဟုတ်တယ်ရကဆိုရင်လေဒီမင်းသမားလမ်းပေါ်က MAS လေကိုအဲဒီအောက်ဆီဂျင်ဖြည့်ပေးရဆက်ရောရောက်တဲ့အောင်အရှိမတန်းစီညမှာအများကြီးလဲမှာအရှိရနေဖြတ်သွားခဲ့တဲ့အချိန်မှာလူနာဒီအောက်ဆီဂျင်တကယ်လုံနေလူနာဆိုအောက်ဆီဂျင်မရရင် on time နဲ့မခဏလေးပြင်မအောင်စက္ကန့်ပိုင်းလေးမအောင်တည်နိုင်တယ်တကယ်တကယ်တော့အောက်ဆီဂျင်မုံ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 နဲ့ကျသွားဆိုနိုင်ဝက်လောက်တော့မခံဘူးမှာအဲဒီလူနာလည်းအများကြီးကိုလက်ပေါ်ရမယ်တချို့ဆိုလို့ရှိရင်ဘာမှမလုပ်ပြီးလိုက်နိုင်တဲ့လူနာလည်းအများကြီးရှိတယ်မှာဒီလိုခက်ခဲရီချားကပဲသူကတော့ကိုဗစ်လူနာတွေကိုပရိုက်တာစည်းကမ်းတွေမှာအခမဲ့ကူပေးတာလူနာတွေရှိတဲ့နေရာတွေကိုကိုယ်တိုင်သွားရောက်ကူတာပေးနေတာတွေလုပ်နေတဲ့သူပါလုံးလုံးဆိုပေါ့နော်ကျွန်တော်တို့ကပရိုက်တာစည်းကမ်းကကြတော့ကျွန်တော်တို့ကအရင်တော့ပေါ့နော်အလိုမျိုးအဖျားကလေးနဲ့တို့ပါလို့လေဆန်နာကူဖီဘာကလေးနဲ့လို့ခေါ်တာပေါ့နော်အဲ့လိုနေရာမျိုးတွေနဲ့တဆင်လာတဲ့လူနာတွေကြည့်ပေးတယ်ဒီလိုရှိအဲ့ဒီအိမ်မှာလည်းသွားပြီးတော့ volunteer ပေါ့နော်လုပ်ပေးတယ်ဒီလိုရှိသူလူနာတွေကြတော့ဟိုအိမ်ဟိုလာကြည့်စီနေတယ်ပေါ့နော်ကျိုးရတော့အိမ်ရဲ့အိမ်ကိုမထွက်နိုင်ကြတော့တာမောလို့လေ။ငါးတဲ့မှာမှတက်နိုင်တဲ့လူနာရှိလို့မတက်နိုင်တဲ့လူနာရှိရပါတော့။တက်နိုင်တဲ့လူနာကြတော့တက်နိုင်လို့ပဲကျွန်တော်တို့ကဘယ်စီကံဘယ်စီကြောင့်ဖာပလာစီဘာစီဘလူးထိုးပါ။နောက်ဆုံးဖိယုံသွားခြင်းလည်းဆိုဘယ်စီဘယ်စီကိုသွားပါလို့ပြောလို့ရတယ်။မတက်နိုင်တဲ့လူနာကြတော့အမဆေးဝယ်ဖို့တောင်မတက်နိုင်အောင်အောက်ဆီဂျင်ယူဖို့တောင်မတက်နိုင်။အဲ့လိုလူနာမျိုးတွေအတွက်ကြတော့ကျွန်တော်တို့ကအလူခံနာပေါ့နော်။ပြန်ပြီးတော့အလူခံနာလို့ပါလုပ်တယ်။နောက်တစ်ခုကကြတော့ကျွန်တော်တက်နိုင်တဲ့လူနာတွေကကျွန်တော်တို့ကတူလို့ရှိရင်ကျွန်တော်တို့ကိုချက်ချက်စီတယ်ကျွန်တော်တို့ကတော့ဘယ်လောက်ပေးပါသေးမကောက်ပင်မဲ့သူကတော့ဟိုကျွန်တော်တို့ကိုဟိုဟာသူတို့ရှိလာကြည့်ပြီးလို့ကျေးဇူးတင်တာပါချက်ချက်စီတယ်အဲ့ဒီတဲ့ဆက်နေလဲကျွန်တော်တို့မှာစီးတွေပြန်ဝယ်ရတယ်စီးတွေဝယ်ရင်ဝယ်ပြီးလို့ရှိရင်အဲ့လူနာတွေအဲကိုလက်လမ်းမြေတလောက်ပေါ့နော်ကျွန်တော်တို့ရှိတက်လာတဲ့လူနာတွေလူမျိုးပဲအပိုင်းမှာတော့ဘယ်လိုလူနာတွေရှိရဲဆိုတာတွေတွားပြီးတော့ကျွန်တော်တို့ကပြန်ပြီးတော့စီးထိုးပေးတာတို့ဒါမှမဟုတ်တောက်စီးတွေတွားပေးတာတို့အောက်ဆီဂျင်အိုးငါးဖို့အတွက်လိုက်ပြီးတော့လုပ်ပေးတာအဲ့အဲ့လိုလေးလုပ်ပေးတယ်ပေါ့နော်ပြာဟိတအသေးနဲ့ချိန်ပြီးတော့
မြမနိုင်ငံမှာစစ်တပ်ကအာဏာသိမ်းထားတဲ့အချိန်အာဏာသိမ်းတာကိုမကျေနပ်တဲ့ကျမကြီးဝန်ထမ်းတွေကအလုံမစင်ပဲငြင်းရက်နဲ့နှီးနဲ့အာဏာဖီဆန်ကြတဲ့ CDM လှုပ်ရှားမှုတွေရှိနေတဲ့အချိန်မှာတတိယကျော့ကိုဗစ်ကူးစက်မှုတွေဆူဆူဝါးကြုံလာရတာဖြစ်ပါတယ်လူကိုယ်ကလေးကကျမကြီးစနစ်အားနေတဲ့နိုင်ငံတစ်ခုဖြစ်တာမို့ကိုဗစ်ကပ်ပြီးဆူဆူဝါးကြုံလာရတဲ့အခါမှာဆေးဝင်နှံတွေမလုံလောက်တာအပါအဝင်အခက်အခဲတွေပိုပြီးဖြစ်လာတယ်လို့ကိုဗစ်လူနာတွေကိုဖုန်းနဲ့ညွှန်ကြားကူတာပေးနေတဲ့နောက်ထပ်ဆရာဝန်တဦးကလည်းပြောပါတယ်။ဟိုအခက်အခဲကတော့အလူနာနဲ့ဆရာဝန်နဲ့မမျှဘူးပေါ့။ဟိုလူနာနဲ့ဆရာဝန်နဲ့မမျှလူနာတွေကလည်းဆရာဝန်မျှော်ကြတယ်ပေါ့။ဟိုသူလုံးဝမတည်ဘူးဆိုရင်တော့မှဆရာဝန်အတန်လေးကြားလိုက်သူတို့နည်းနည်းလေးကြပြပြီးဒီကျင်းမဲ့ကိုပျော်ပျော်သွားပေါ့ကျင်းမဲ့တော့အဲ့လိုမျိုးရောဖြစ်ပါလိမ့်ရှင်။သူတငယ်ချင်းများတော့ లై ကူတာပေါ့နော်။ లై ကူလို့ရှိရင်ဒီနေ့ကိုအင်းငါးစီမှာအဲ့လိုမျိုးသွားတာပေါ့။အဲကျမကအင်းငါဖုန်းနဲ့တောင်လျှောက်ခင်ရဖုန်းများတောင်လျှောက်ကိုလာနေလား။ဒီခါကျရင်ဖုန်းကောက300အဲ့လိုမျိုးကြီးတာပေါ့။300ကျော်လို့ပါလို့ရှိတာ။အတော့300နဲ့300လုံးတော့မဖြေနိုင်ဘူးနော်။ဟို miss call တွေဖြစ်ဖြစ်သွားရင်ရှိတယ်။အဲ့လိုပေါ့ ATM မှာတိထားဟို50 50အဲ့လောက်ကိုတော့တူးစားပြီးဖြေပြီးတာပေါ့။ဘယ်ပြောမလဲဟိုတယောက်တယောက်ဆိုရင်တော့နည်းနည်းကြာတယ်။ကြာတယ်တချို့ရဲ့တူးစားလည်း20နဲ့အာ20နဲ့50ကြာပေါ့အဲ့လောက်ကိုဖြေပြီးတာရှိဟုတ်။အတဲကံလူနာလည်းပါတယ်ဟိုပုံမှန်ဟိုအရင်ဟိုမစိုးရတဲ့လူတွေလည်းရှိပါတယ်ဒါပေမဲ့အတဲကံလူနာတွေကတော့ပုံများတယ်လူတွေကိုကိုယ်တိုင်တွေ့တာမဟုတ်ပဲဖုန်းပေါ်ကနေညွှန်ကြားပြောပြပြီးကုသရတာဖြစ်တဲ့အတွက်ထိထိရောက်ရောက်ကုသနိုင်ပါမလားဟိုဖုန်းနဲ့ကုသရင်ဆိုတော့သူတို့ရဲ့ဟိုအစုတ်အခြေအနေမျိုးပါလမ်းဆိုင်နေတာဒီမှာမကြားရအောင်ပေါ့နော်အဲသူတို့ပြောတာလိုပဲအဲဒါနဲ့အခုတော်တော်များများတော့ဟိုအဆင်းမြင်လာတယ်ပေါ့ဘလို့အဆင်းမြင်လာတယ်ဆိုအကုန်လုံးရဲ့အိမ်တိုင်းမှာတာမိုမီတာရှိတယ်အဲသူတို့တွေကဟိုစီးတူဆိုလဲကိုယ်ဘယ်လောက်လဲဆိုပြောပြနိုင်တယ်အဲဒီအောက်ဆီမီတာဆိုလဲအိမ်တိုင်းမှာမရှိဘူးသူတို့တွေကပြောပြပေးနိုင်တယ်ပေါ့ပြောပြပေးနိုင်တော့အရင်တော့မခက်ပါအောင်ရှင်ဟုတ်ဟုတ်ဒါနဲ့ဟိုအရင်ဒီခါမတွေ့ရအောင်ဆိုတော့ဟိုတိတိရရောက်တော့ဖြစ်ချင်တာဖြစ်မှာပေါ့ဒါပေမဲ့လုံးဝဆရာဝန်နဲ့မတွေ့ရတဲ့ဆိုင်တော့သူတို့အတွက်လည်းအတိုင်းအတာတစ်ခုပြီးတော့အဆင်ပြေမှာပေါ့ကုသမှုတွေတိတိကျကျမရနိုင်တဲ့အချိန်မှာနှာခေါင်းစီးတက်တာလို့ကျန်းမာရေးစည်းကမ်းတွေကိုတေချာလိုက်နာပြီးကာကွယ်ဆေးရရင်ထိုးကြဖို့လေသူကတိုက်တွန်းပါတယ်ရန်ကုန်တိုင်းအတွင်းကိုဗစ်လူနာတွေကိုပရိုက်တာလိုက်လံကုသပေးနေတဲ့ဆရာဝန်ကတော့မြန်မာနိုင်ငံမှာကိုဗစ်နဲ့ပတ်သက်လို့အစောပိုင်းကြုံခဲ့ရတဲ့အချိန်တုန်းကအတွေ့အကြုံတွေကောင်းကောင်းရခဲ့တယ်လို့ပြည်သူတွေအကြပူးပေါင်းဆောင်ရွက်မှုတွေလည်းအားကောင်းခဲ့တာကြောင့်တကယ်တမ်းဒီချိန်မှာကိုဗစ်ကပ်ဘေးကိုပို့ပြီးတော့ထိထိရောက်ရောက်ကာကွယ်နိုင်သင့်တယ်လို့ပြောပါတယ်။တကယ်တော့ပေါ့နော်ကျွန်တော်တို့မနစ်ကဆိုလို့ရှိရင်ကျွန်တော်တို့ရန်ကုန်ဈေးရုံမှာကျွန်တော်တို့ကဒီလူနာရောကိုဗစ်ရေပြင်းထန်လူနာရောဂါမန်လူနာရောလက်ခံပြီးကုသပြီးတော့လူနာတွေကဲခဲ့တယ်ပေါ့နော်ကဲခဲ့ပြီးတော့လူနာတွေနဲ့ဒီလူနာတွေအတွက်လိုအပ်တဲ့ဟာတွေလည်းကိုကိုယ်တိုင်လူခံလူကြည့်သူတွေကလည်းလူပြီးတော့မှရဘလောက်များဆိုလဲကျွန်တော်တို့အသက်ရှူဆက်တရားစာအောက်ဒီညာစာအကုန်လုံးအပြည့်စုံလူပြီးတော့ဟာအကုန်လုံးလူခံတယ်လူကြည့်သူတွေကလည်းလုံးဝပြင်တရားတဲ့လူကြရတယ်အဲ့လိုမျိုးတေးသေးကြကြပြည့်စုံအောင်လှုပ်ထားပြီးကြမှာခုလိုအာနာသိမ့်လိုက်တယ်အာနာသိမ့်နဲ့သိမ့်လိုက်တော့အမှကျွန်တော်တို့အပြည့်စီတွေပါကျွန်တော်တို့ထားခဲ့ရတဲ့စီဗန်လုံးထားခဲ့ပြီးအခုတကယ်တကယ်ဖြစ်လာကြတယ်ဟိုဈေးရုံကြီးရောက်ကလာဈေးရုံကြီးတကယ်ပြင်တယ်အရင်လိုလူနာအများကြီးလက်မခံဘူးသူကလုံနာကိုဟိုပြန်ဆင်းနေတဲ့လူတွေလောက်နေပဲနည်းနည်းပဲလက်ခံတယ်မှာနည်းနည်းပဲလက်ခံငါရဆေးုံတက်အောင်မတက်ရတော့အရင်လူတွေဆက်ဖက်ဆွေးစကားဝင်ကျွန်တော်လုတ်ခဲ့တာတွေရတယ်အလကားပေါ့နော်အဲ့မှာကျွန်တော်တို့ကဟိုတစ်ဖက်တစ်လမ်းအနေနဲ့ဒီလူတွေဘယ်လိုကယ်နိုင်မလဲပေါ့နော်စဉ်းစားပြီးတော့ကျွန်တော်တို့အခုလောက်လိုက်လုပ်ပေးနေတာပေါ့နော်ကျွန်တော်တို့အခုလက်ရှိလုပ်နေတဲ့လူတွေအကုန်လုံးပါပဲအာနာသိမ့်မှုနောက်ပိုင်းစစ်ကောင်စီကကျမကြီးဝန်ထမ်းတွေအပေါ်မှာပြစ်မှတ်ထားတိုက်ခိုက်တာတွေသာမရှိရင်ကိုဗစ်လူနာအများအပြားကိုပိုးပြီးတော့ကယ်တင်နိုင်မှာဖြစ်တယ်လို့လည်းသူကပြောပါတယ်။တကယ်လို့ဆိုအာနာသိမ်းထားဘူးဆိုအာနာမသိမ်းရဘူးဆိုရင်ကျွန်တော်တို့ဒီလူနာရဲ့အကုန်လုံးကိုတကယ်လက်ခံကူတာရမယ်ဒီချိန်မှာပြည်သူတွေအားလုံးကလည်းအဲပေါ့နော်အရင်တိုင်းပဲကုညီရနဲ့လူကကုညီမယ်လူအားငွေအားငွေအားနဲ့ကုညီရနဲ့လူကကုညီမယ်လူအားနဲ့ကုညီရနဲ့လူကကုညီမယ်လှုပ်ရှားကြည့်ရအကုန်လုံးအဲ့လိုဒီလိုအချိန်မှာသူတို့ကအာနာသိမ်းတာချင်းတချို့နေရာမှာဆိုဖမ်းထားပြီးတော့ပစ္စည်းတွေလည်းသူတို့သိမ်းသွားကြရမှာနော်ဒီလောက်တော့အရင်တော့ AR center ဆိုတာဗန်နီတာအသက်ရှူဆက်တွေပါနေလူနာတွေကုနိုင်နေမယ်အခု AR center မှာရိုးအောက်ဆီဂျင်ပေးတယ်မှာပဲတန်တယ် AR center ဆိုလည်း
ကုပေးတဲ့ဆရာဝန်အောက်ဆီဂျင်ရှူအောက်ဆီဂျင်တော့သူအလက်ကန်ရှူရတယ်အင်းရဆန်တာမှာကျွန်တော်ကြားမိတဲ့လောက်ကတော့ပြီးတော့နောက်ထပ်အောက်ဆီဂျင်ပေးလို့ရတဲ့နေရာလေးကြီးရှိတယ်ဒါပေမဲ့အောက်ဆီဂျင်ရှူဟုံမဲတက်နိုင်ပြီးတော့လူနာကြည့်မယ်လို့ဆရာဝန်မလုံလောက်ကြတော့ဒါအာနာတင်းလိုက်လို့ဒီလိုဖြစ်ကုန်တာပေါ့နော်အကယ်၍သာသူအာနာမသိရင်ကျွန်တော်တို့အရင်အတိုင်းပဲကျွန်တော်တို့လုံးဝကျွန်တော်ရှိနေတဲ့စက်တန်းနဲ့ရှိနေတဲ့နေရာမှာလူနာတွေကောင်းကောင်းကယ်တင်နိုင်ပါမှာအရန်ယောဂါဆိုးွားလို့လက်လွတ်လိုက်ရတဲ့လူရှိမယ်လက်မလွတ်တဲ့မှာလက်လွတ်လိုက်ရတဲ့လူရောမရှိနိုင်ဘူးလို့ထင်တာပဲမှကျွန်တော်ကတော့အာနာသိစိတ်ကောင်းစီအခြေအကဲဘိုးချုပ်မှုကြီးမင်းအောင်လိုင်ကတော့ဆေးဥကျုပ်ရေးကောင်းစီအနေနဲ့ကာကွယ်စည်းထုတ်အစီအစဉ်တွေလှုပ်ဆောင်နေတဲ့အကြောင်းပြောဆိုထားတယ်လို့ပြည်တွင်းမှာကိုပိုင်ကာကွယ်စည်းနဲ့ကုသစည်းထုတ်လုပ်နိုင်တဲ့အထိလှုပ်ဆောင်ဖို့ကိုပါသိမကြခင်တုန်းကပဲပြောဆိုခဲ့ပါတယ်ဒါပေမဲ့ဝေဖန်သူတွေကတော့စစ်ကောင်စီဟာကိုဗစ်ကပ်ဘေးကိုအသုံးချပြီးကျန်းမာရေးဝန်ထမ်းတွေကိုပြစ်မှတ်ထားတိုက်ခိုက်ကြအပါအဝင်အတိုက်ခံတွေကိုနှိမ်နင်းပြီးအာဏာပုံမှုခိုင်မြဲအောင်လုပ်နေတာလို့ဝေဖန်ကြပါရယ်။ဘယ်လိုပဲဖြစ်ဖြစ်ကိုဗစ်ကပ်ဘေးကူးစက်မှုတွေကတော့ကျန်းမာရေးဆောင်ရှောက်မှုစနစ်အားနည်းတဲ့မြန်မာနိုင်ငံအတွက်ထိ ंछ ုံနိုင်တဲ့အခြေအနေရောက်ဖို့တိတ်မလွယ်ကူလာသေးပါဘူး။ပြီးခဲ့တဲ့သတင်းတစ်ပတ်အတွင်းကူးစက်မှုတချို့ပြန်ကျလာပုံရပေမဲ့လို့ဆေးရုံကရင်တွေအလုံးလောက်မရှိတာအောက်ဆီဂျင်ပြတ်လတ်တာနဲ့ကျမရေးဆောင်ရှားမှုအပြည့်အဝမပေးနိုင်တာလို့ပြဿနာတွေကတော့ဆက်ပြီးတော့ကြုံနေရဆဲပဲလို့ကိုဗစ်လူနာတွေကိုကုသပေးနေတဲ့ကျမရေးဝန်ထမ်းတွေကပြောဆိုကြတာကိုတင်ပြရင်းဒီသတင်းပန်အမျိုးသမီးခန္ဓာကိုဒီမှာပဲရန်နာခွင့်ပြုပါရှင်မြန်မာပြည်သူပြည်သားအပေါင်းကိုဗစ်ကပ်ဆိုးကြီးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေကျမခင်ဗျူထွေးပါရှင်မခင်ဖြူထွေးစီစဉ်တင်ဆက်တဲ့အမျိုးသမီးကဏ္ဍကိုနားဆင်ကြရတာဖြစ်ပါရဲ့ရှင်အခုဆက်ပြီးတော့တုတ္တဆုံးလေးအမေရိကန်တခွင်အစီအစဉ်ကိုတင်ဆက်ပေးကြပါတယ်ဒီသတင်းမှရဲ့တုတ္တဆုံးလေးအမေရိကန်တခွင်အစီအစဉ်မှာတော့ကြောင်းတက်နေတဲ့ကလေးငယ်တွေနှာခေါင်းစည်းတက်ဖို့မတက်ဖို့ကိစ္စအငင်းပွားနေတာကြောင်းမလွတ်တော့ဘဲနဲ့နေမှာပဲစာတင်ပေးတဲ့အစီအစဉ်နဲ့နယူးယောက်ဘရော့ဒ်ဝေးပြဇက်လာကြည့်တဲ့သူတွေကိုဗစ် -19 စီးမြင်စာတာတွေကိုကိုအောင်အောင်ကစူးစီးတင်ပြထားတာနားဆင်ပါရှင်ရေကန်ဆွေကနိုင်ငံတော်ဝန်ကအကြောင်းတွေအများပြည်သူသွားလာရအစားအုပ်တွေအတွင်းမှာနှာခေါင်းစည်းတက်ဖို့ညွှန်ကြားချက်စီမင်းတွေထုတ်ပြန်ထားပေမဲ့လည်းတချို့ကတော့နှာခေါင်းစည်းမတက်နိုင်ဘူးဆိုပြီးတော့ပြင်းပြင်းထန်ထန်တုံ့ပြန်ကြပါတယ်။အထူးသဖြင့်အခြေခံပညာကျောင်းတွေပြန်ဖွင့်တဲ့အခုလိုချိန်မှာကျောင်းသားကျောင်းသူတွေနှာခေါင်းစည်းတက်ဖို့မတက်ဖို့နဲ့ပတ်သက်ပြီးတော့လည်းပြည်နယ်ဆွေကဒေသကျောင်းအုပ်ချုပ်သူတွေအပေါ်မှာသာဆုံးဖြတ်စေခဲ့တာပါ။ဒီကျောင်း AP သတင်းကိုအခြေခံပြီးတော့တင်ပြပေးရမယ်။အမေရိကမှာကျောင်းတွေပြန်ဖွင့်မှုစတင်ပြင်ဆင်ခြင်းကတည်းကကျောင်းအုပ်ချုပ်ရေးဘုတ်အဖွဲ့အနေနဲ့ကျောင်းသူကျောင်းသားကလင်းငယ်တွေကျောင်းပြန်လာချိန်မှာနှာခေါင်းစည်းတက်ဖို့မတက်ဖို့နဲ့ပတ်သက်ပြီးမိဘတွေပါဝင်တဲ့ဆွေးနွေးပွဲကျင်းပခဲ့ကြတာပါ Florida လိုတချို့ဒေသတွေမှာတော့မိဘတွေကသူတို့ကလေးတွေနှာခေါင်းစည်းတက်ဖို့မလိုအပ်ဘူးဆိုပြီးတော့ပြင်းပြင်းထန်ထန်တုံ့ပြန်တာမျိုးတွေရှိပါတယ်ဒါပေမဲ့လည်းကာကွယ်ဆေးထိုးလို့မရသေးတဲ့အသက်12နှစ်အောက်ကလေးတွေအတွက်ဘေးအန္တရာယ်ကာကွယ်ဖို့တချို့တာဝန်ရှိသူတွေကလိုလားနေတာပါ Georgia ပြည်နယ် Henry ခရိုင်ပညာရေးမှူး Mary Elizabeth Davis ကနှာခေါင်းစည်းတက်မတက်ကိုယ်ပါသာရွေးချယ်ခွင့်ပေးထားပေမယ့်အခုတော့ကူးစက်မှုကာကွယ်ဖို့အတွက် CDC ရဲ့အကြံပြုချက်အတိုင်းအားလုံးနှာခေါင်းစည်းတက်ဖို့လေးလေးနက်နက်ထပ်မံတိုက်တွန်းပါတယ်ကိုဗစ်ကာယောဂါစဖြစ်ကာစားကာလကလေးကနှာခေါင်းစည်းတက်ဖို့လုံမလို့ဆိုရနဲ့ပတ်သက်ပြီးတော့နိုင်ငံရေးအယူဆပေါ်အခြေခံကွဲပြားခဲ့တာပါ Republican တွေတော်တော်များများကနှာခေါင်းစည်းတက်ဖို့မလိုလားတယ်လို့ကာကွယ်ဆေးထိုးဖို့လဲတွန်းဆုတ်နေကြပါတယ်ဒါအပြင်ကိုဗစ်ကာကွယ်ဆေးနဲ့ပတ်သက်ပြီးတော့သတင်းမှားတွေလည်းလူမှုကွန်ရက်မီဒီယာတွေမှာပြန့်နေတာကြောင့်တချို့ကဆေးထိုးဖို့ကြောက်ရွံ့နေကြပါတယ် Georgia ပြည်နယ် McDonald မြို့ကကလေးမိဘတဦးဖြစ်သူ Daniel Danny ကI know cases are rising. တော့ရီထက်ကူးနေတယ်ဆိုပေမဲ့အရင်လောက်ထိအခြေအနေမဆိုးဘူးဆိုရင်တော့နှာခေါင်းစည်းတက်မတက်သူတို့ဘာသာသူတို့ဆုံးဖြတ်ပါစေ။ American ပြည်ထောင်စုမှာ coronavirus delta မျိုးကွဲကြောင့်အပြင်ကာကွယ်ဆေးမထိုးကြသူတွေကြောင့်ကြောပြန်ကူးစက်မှုတွေများလာတဲ့အချိန်မှာပဲအခြေခံပညာကျောင်းတွေပြန်ဖွင့်တာပါ။ဆေးရုံမှာတက်ရောက်ကုသနေသူတော်တော်များများဟာလည်း COVID ကာကွယ်ဆေးထိုးမထားသူတွေပါ။ဒါအပြင်နောက်ထပ်မျိုးကွဲတွေတောင်ထပ်တွေ့နေရပြီလို့သတင်းတွေမှာဖော်ပြကြတာကြောင့်တချို့မိဘတွေကကလေးတွေကျောင်းလွတ်ဖို့စိုးရိမ်နေကြပါတယ်။ကလေးမိဘတဦးဖြစ်သူ Holly Freeman က I feel really upset that we didn't have a safe choice.ဒီနေ့ဒီမနီလန်ရွေးချယ်စရာမရှိတာကတော့စိတ်မကောင်းစရာပါလူမှုအတိုင်းအဝိုင်းအတွင်းမှာလည်းအန်နီရဲ့နဲ့ရင်ဆိုင်ရအောင်လုပ်နေတယ်လို့ဖြစ်နေပါတယ်ဟင်ရီခိုင်အစိုးရကအများသွားလာနေတဲ့အဆောက်အဦအတွင်းမှာနှာခေါင်းစည်းတက်ဖို့စီမင်းထုတ်ထားပေမဲ့ကလေးတွေကတော့ဒီအန်နီရဲ့ကြားရောက်မဲ့ဘေးကနေအကာအကွယ်မဲ့နေပါတယ်
ကယ်လီဖိုးနီးယား၊လူးဝီစီယားနာ၊အော်ရီဂွန်၊ဝါရှင်တန်အပြင်တချို့ပြည်နယ်တွေမှာကာကွယ်ဆေးထိုးထားသူတွေအပါအဝင်ကျောင်းသားကျောင်းသူနဲ့ဆရာဆရာမတွေဝန်ထမ်းတွေအားလုံးနှာခေါင်းစည်းမဖြစ်မနေတက်ဖို့စီမင်းထုတ်ပြန်တာဖြစ်တယ်လို့ကိုဗစ်အကြီးအကျယ်ကူးစက်နေတဲ့ Florida, Texas, Arkansas, Arizona, Oklahoma စတဲ့ပြည်နယ်တချို့မှာတော့အစိုးရကျောင်းတွေမှာနှာခေါင်းစည်းတက်ရမယ်ဆိုတဲ့စီမင်းကိုမဖြစ်မနေလိုက်နာဖို့မလိုအပ်ဘူးဆိုပြီးတော့ပြောဆိုထားပါတယ်ခင်ဗျာ American ပြည်တော်စုမှာ COVID ကရောဂါစတင်ခဲ့တဲ့2020နှစ်ဦးပိုင်းကစလို့လူများကြားစိုးရင်ထိတ်လန့်ခဲ့ကြပြီးကျောင်းတွေပိတ်ခဲ့ပါတယ်။ဒါပေမဲ့လည်းအခုကျောင်းပြန်ဖွင့်ချိန်မှာတော့မိဘတွေကသူတို့ကလေးတွေကိုပုံမှန်စတင်ကျောင်းကိုမလွတ်တော့ပဲကိုယ့်အိမ်မှာပဲကိုယ်တိုင်စတင်ပေးကြပါတော့တယ်။ဒီကျောင်း AB သတင်းကိုအခြေခံပြီးတင်ပြပေးရမယ်။ကိုဗစ်ကရောဂါကြောင့်ကျောင်းမတက်ရတဲ့ကလေးတွေကိုမိဘတွေကအိမ်မှာပဲစတင်ပေးရင်ကလေးတွေအတွက်အကျိုးကျေးဇူးပိုဖြစ်ထွန်းလာတာကိုတွေ့ရတာကတော့အစိုးရကအကောင့်လို့ပြောရမှာပါ။ပညာရေးနဲ့ပတ်သက်ပြီးပိုဖိဖိစီစီလို့ဖို့လိုအပ်တဲ့ကလေးတွေကိုယ့်ရက်ွက်အတွင်းကကျောင်းမှာသင်ကြားတဲ့စနစ်ကိုမကြိုက်တဲ့မိဘတွေကကိုဗစ်ကူးစက်မှုရော့ကျသွားတဲ့ခုလိုချိန်မှာတော့ကလေးတွေကိုကြောက်မပို့တော့ပဲအိမ်မှာပဲစာသင်ပေးရတယ်တချို့ကလည်းကိုသားသမီးတွေကိုအိမ်မှာသင်ကြားပေးရကနေသင်ကြားရေးဌာနတစ်ခုဖွင့်ပြီးတခြားကလေးအနည်းငယ်ကိုလည်းလက်ခံစာသင်ပေးရတယ်ဖလော်ရီဒါပြည်နယ်ဘိုကာရက်တမြို့ကသင်ကြားရေးအထောက်အကူပြုနီကီဝါရစ်က I want people to knowknowthat you can still homeschool and အိမ်မှာပဲစာသင်ပေးလို့ရတယ်ဆိုတာကိုအားလုံးသိစေချင်ပါတယ်ကလေးတွေကိုသူတို့နဲ့သင်တော်တဲ့ဘာသာရပ်တွေအတိုင်းသင်ပေးပြီးကိုလည်းအလုပ်ကိုအချိန်ပြည့်လုပ်လို့ရပါတယ်လို့သူကပြောပါတယ်2020မတ်လကလေးကသမီးနှစ်ယောက်ကိုကျောင်းမလွတ်တော့ပဲအိမ်မှာပဲစာသင်ပေးနေတာပါသူစီမှာကလေးတွေလာထားတဲ့မိဘတော်တော်များများ95ရာခိုင်နှုန်းလောက်ကလည်းသူတို့ကလေးတွေကိုစာသင်ကျောင်းတက်ဖို့ပြန်မလွတ်တော့ပါဘူးThey still get all those experiences here like they would get in Oh man, Saturday ညောင်းတွေကိုသွားတယ်လို့ပါပဲ။ဒီမှာလည်းအဲ့လိုအတွေ့အကြုံရနိုင်ပါတယ်။ဒါပေမဲ့ဒီမှာကအချိန်သိပ်မဖြုံဘူးဆိုတော့ကွာခြားချက်ကဒါပါပဲလို့သူကပြောတော့တာပါ။ကလေးတွေသင်ကြားလေ့လာရေးပိုထောက်ကူဖြစ်ဖို့ကလေး၁၀ယောက်လောက်သာလက်ခံထားတာပါ။ဒီသင်ကြားရေးဌာနမှာလေ့လာဖန်တီးမှုကိုလည်းအားပေးပါတယ်။just it's really the incentive is just for kids to do a ကောင်းဆုံးတင် जा ပေးကြပါတယ်ကလေးတွေစာသင်ရမှာကောင်းဆုံးလေ့လာသင်ကြားနိုင်မှသာသူတို့ဘဝမှာရှေ့လျှောက်အောင်မြင်တဲ့သူတွေဖြစ်လာမှာပါလို့ဆိုပါတယ်ကျောင်းသားကျောင်းသူတွေအနေနဲ့ online သင်ခန်းစာတွေအပြင်ပုံဆွဲတာအယောင်ချဲတာပစ္စည်းကရိယာတွေကင်တွေအသုံးပြုနိုင်ဖို့လည်းသင်ကြားပေးပါတယ်အခုလိုမျိုးသင်ကြားရေးထောက်ကူပြုဌာနတွေ American တဝမ်းရှိလာဖို့လည်း Warris ကမျှော်လင့်နေတာပါAmerican သံဃာရှင်ဌာနရဲ့စာရင်းကိန်းကဏ္ဍဤအရင်6လထက်စာရင်2020စက်တင်ဘာမှာအိမ်မှာစာတင်ကြသူအရေအတွက်17ရာခိုင်နှုန်းအထိများလာခဲ့တယ်လို့ဆိုပါရခင်ဗျာနယူးယောက်မြို့ကနာမည်ကျော် Broadway မှာပြဇာတ်နဲ့ဂီတဖျော်ဖြေပွဲတွေမကြခင်သတင်းပတ်တွေအတွင်းပြန်စတင်တော့မှာဖြစ်ပြီးကာကွယ်ဆေးထိုးပြီးကြောင်းအထောက်ထားနဲ့ခမ်းမအတွင်းနှာခေါင်းစည်းတက်ဖို့လည်းလိုအပ်မှာဖြစ်တယ်လို့စီစဉ်သူတွေကပြောပါတယ်။ဂီတပြဇာတ်ပွဲလာကြည့်သူပိသက်တွေဟာ FDA ဒါမှမဟုတ် WHO ကအတိမတ်ပြုထားတဲ့ COVID ကာကွယ်ဆေးထိုးပြီးကြောင်းအထောက်ထားပြဖို့လိုပါတယ်။ပြဇာတ်ယုံခမ်းမအတွင်းနင်းနီးကက်ကက်ထိုင်ရတာကြောင့်လည်းနှာခေါင်းစည်းတက်ဖို့လိုအပ်မှာပါ။ဒီစီမင်းကိုအနည်းဆုံးအောက်တိုဘာလကုန်အထိလိုက်နာဖို့ချမှတ်သွားမယ်လို့ Broadway တာဝန်ရှိသူတွေကပြောပါတယ် COVID-19 ကရောဂါစဖြစ်ကာစကာလတွေမှာနယူးယောက်ဟာယောဂကူးစက်မှုဒဏ်အကြီးအကျယ်ခံရတဲ့ဒေသလည်းဖြစ်တာကြောင့်အမှုပညာသမားတွေအပါအဝင်အလုံးဒုက္ခရောက်ခဲ့ကြတာပါ Broadway အဖွဲ့ချုပ်ဥက္ကဋ္ဌ Charlotte Martin က Well we've had over 90,000 people without work လူ 9,000 လောက်လုံလက်မဲ့ဖြစ်ခဲ့ပြီးအဲ့ဒီတွေကတချို့လဲစျေးမကြီးအာမခံမရှိတော့ပါဘူးနယူးယောက်ကိုအမှုပညာနဲ့ဖန်တီးထားတာဖြစ်သလိုလူတွေကလည်းအမှုပညာနဲ့အသက်ရှင်နေထိုင်နေကြတာပါကိုယ့်ရဲ့မြို့ကိုယ့်ရဲ့လူမှုအတိုင်းဝိုင်းကိုပျော်ရွှင်စရာတွေဖန်တီးပေးတာတွေအားလုံးကိုဗစ်ကြောင့်ပျောက်ဆုံးကုန်တာစိတ်မချမ်းသာစရာပါအခုတော့အားလုံးအလုပ်ပြန်လုပ်ကြရတော့မှဆိုတော့မပြောပြတတ်လောက်အောင်ကိုပြောမိပါတယ်ပြည်သက်တရုတ်ဆောင်တွေအစီအစဉ်တင်ဆက်သူ 9,000 ကျော်ကိုဗစ်ကာကွယ်ဆေးထိုးဖို့လိုအပ်တယ်လို့တရုတ်ဆောင်အသင်းကြီးကနေစီမင်းချမှတ်ပြီးတဲ့နောက်လာကြည့်တဲ့ပြည်သက်တွေလည်းကိုဗစ်စီမင်းစည်းကမ်းတွေလိုက်နာဖို့အခုလိုဆောင်ရွက်တာပါနယူးဂျာစီကနေအလေလာသူဂျမီးမေရန်က I mean in all honesty like coming from a military family စစ်တပ်မိသားစုကလာတဲ့လူတယောက်အမိနဲ့ကျမအမျိုးသားဆိုရင်ကာကွယ်ဆေးမျိုးစုံ9ချိန်လောက်ထိုးထားပါတယ်အားလုံးလည်းယာတီတုတ်ကွေးကာကွယ်ဆေးထိုးပါတယ်CDC နဲ့သိပ္ပံနီးကြားစမ်းသပ်ထားမှုတွေကိုမယုံကြည်နိုင်စရာအကြောင်းပါမှမရှိပါဘူး။ကာကွယ်ဆေးထိုးဖို့စီမင်းကို Broadway ကအမှုပညာရှင်တွေသာမကအမေရိကန်တနိုင်ငံလုံးကအသင်းဝင်တွေလိုက်နာဖို့လဲချမှတ်ထားတာပါ။
2020မတ်လကလေးကပိတ်ထားတဲ့ဂီတကတ်ဆက်ရုံတွေအများစုဟာစက်တင်ဘာနဲ့အောက်တိုဘာမှာဖွင့်လှစ်မှာပါ။အောက်တိုဘာလကုန်အတွင်းထိလက်မှတ်ဝယ်ထားသူတွေကိုကိုဗစ်စီးပင်းစည်းကမ်းနဲ့ပတ်သက်ပြီးတော့အကြောင်းကြားသွားမှာဖြစ်ပါတယ်။နိုဝင်ဘာနောက်ပိုင်းမှာတော့ရောဂါကူးစက်မှုအခြေအနေကိုကြည့်ပြီးစီးပင်းပြန်ပြောင်းလဲဖို့သုံးသပ်သွားမှာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်ခင်ဗျာ။ကိုအောင်စီစဉ်တင်ဆက်တဲ့သုဒ္ဓဆုံးလေးအမေရိကန်တခွင်အစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ်ရှင်။အခုဆက်ပြီးတော့ဒေါခင်မျိုးသက်စီစဉ်တင်ဆက်ထားတဲ့သိပ္ပံနဲ့ဤပညာခန္ဓာနားဆင်ကြရအောင်ပါရှင်။ဒီတစ်ပတ်တော့ကိုဗစ်ကာယောဂါကံခံရတဲ့ဒေသခံတွေကိုကူညီမဲ့ဆက်ရုပ်ကလေးကိုရှင်းပြပစ္စည်းတွေကိုသုံးပြီးသိပ္ပံပညာရှင်တွေအကူအညီနဲ့အင်ဒိုနီးရှားနိုင်ငံဆံပြရွာကရွာသားတွေတီထွင်ခဲ့ကြတဲ့အကြောင်း Writers သတင်းတပုတ်ကိုအခြေခံပြီးပြောပြပေးပါမယ်။ COVID-19 ကာယကံတံကိုခံရခြင်းမှာအင်ဒိုနီးရှားရွာသားတွေဟာစိတ်ကိုတွန်းအားပေးဖို့အတွက်ပျော်ရွှင်ဖွယ်အနေနဲ့သိပ္ပံပညာရှင်တွေနဲ့ပေါင်းပြီးဆက်ရုပ်ကလေးတယောက်ကိုတီထွင်ခဲ့ကြပါတယ်။ COVID တံကိုခံရတဲ့အင်ဒိုနီးရှားနိုင်ငံမှာဒုတိယအကြီးဆုံးမြို့ကြီးဖြစ်တဲ့အနောက်ဂျာဗာပြည်နယ်ရဲ့မြို့တော်ဆူရာဘာယာကTempo G ဆံပြရွာဒေသခံတွေကသူတို့တီထွင်လိုက်တဲ့ဆက်ရုပ်ကို Delta လို့နာမည်ပေးထားပါတယ်။တကယ်တော့ Delta ဟာကူးစက်မြန်ကိုရိုနာဗိုင်းရပ်စ်ပိုးသစ်တစ်မျိုးရဲ့နာမည်ဖြစ်ပြီးသူတို့မြို့ရွာတွေမှာလည်းကမ္ဘာတခြားနေရာတွေမှာလိုပဲကူးစက်မှုအလွန်များတဲ့သူ့ရဲ့တံကိုပြင်းပြင်းထန်ထန်ခံစားရတာဖြစ်ပါတယ်။ဒီဆက်ရုပ်ကလေးကို COVID ကြောင့်တီချာခွဲပြီးနေနေရသူတွေအတွက်အစားအစာတွေနဲ့အတူစိတ်ပျော်ရွှင်မှုကိုပါပြနေတာဖြစ်ပါတယ်ဟင်းဒီဟင်းရနဲ့အစားတောက်တွေကိုတယ်လာပေးတဲ့ဆက်ရုပ်ကလေးဟာမြန်မြန်နေကောင်းပါစေလို့အင်ဒိုနီးရှားနိုင်ငံသားတွေရဲ့ဘာဟာစာဘာသာစကားနဲ့ဆူတောင်းပေးနေတာပါဒီဆက်ရုပ်ကလေးကိုဥဆောင်ဖန်တီးသူကအသက်53နှစ်ရှိပြီဖြစ်တဲ့ဆံပြရွာသားတွေရဲ့တကြီးအဆယံတို့ပါ Karena dengan kondisi Covid dan ada varian baru itu namanya varian Delta maka robot itu untuk sementara saya alih fungsikan sebagai pelayanan masyarakat untukအခု COVID ပိုးသစ် Delta မျိုးကွဲကိုတွေ့နေရပြီး COVID-19 ကူးရသူအရေအတွက်လည်းအများများလာနေတာကြောင့်ဒီဆက်ရုပ်ကိုလူများအတွက်အကျိုးပြုမဲ့နေရာမှာသုံးဖို့ကျွန်တော်တို့ဆုံးဖြတ်လိုက်တာပါ။ဥပမာဆိုပိုးသက်ဆေးဖျန်းတာတို့ကိုယ့်အကိုတည်တံ့ခွဲပြီးနေနေရတဲ့သူတွေအတွက်အစားအသောက်တွေသူတို့လိုတာလေးတွေပို့ပေးတာမျိုးပါ။ရက်ွက်ထက်ကတကယ်လိုအပ်နေတဲ့သူတွေအတွက်ပဲသူတို့လိုတဲ့နေရာမှာဖြည့်ပေးဖို့ဆက်ရုပ်ကိုပုံစံပြောင်းပြီးခိုင်းပါတယ်။ဆံပြအရွာသားတွေဟာဆက်ရုပ်မလေး Delta ရဲ့ခေါင်းပိုင်းကိုမဆုံးတော့တဲ့ rice cooker လျှက်စစ်သမင်းဝဟောင်းကလေးနဲ့လှုပ်ပါတယ်။သူ့ကိုယ်ရဲ့ရင်ဘတ်ပိုင်းကိုတော့ TV အဟောင်းတစ်ခုရဲ့အိမ်နဲ့တိဆောက်ထားတာဖြစ်ပြီးသူ့လက်တွေကိုတော့ PVC ပိုက်လုံးနဲ့လှုပ်ထားပါတယ်။သူ့အတန်ကတော့တကြီး ASEAN 2ကတော့ရဲ့အတန်ပါ။ COVID ကြောင့်တီးတန့်ခွဲပြီးနေရတဲ့သူတယောက်ယောက်ရဲ့အိမ်ရှိကိုရောက်ရင်သူ့မရဲ့အတန်နဲ့ slammer လေးကိုပထမနှုတ်ဆက်ပြီးပစ္စည်းပို့ဖို့ရောက်နေတယ်လို့အတန်ပေးပါတယ်။သိပ်ပြီးရင်ကျိတဲ့ဆက်ရုပ်မကလေးဒယ်တန်ဟာကျေးဇူးတန်စကားကိုပြောရတယ်လို့နေမကောင်းတဲ့သူအမြန်နေပြန်ကောင်းလာစေဖို့လဲဆူတောင်းပေးတတ်ပါလေ Kayak robot Delta ini kan saya sangat sederhana sekali karena bahannya juga dari pot dari panci bekas dari box TV sehingga pada saat pembuatan itu memang betul-betul murni saya memakai jadi intinya kami mengolah sampah yang ada di Delta Soyuz di South Tower ကသိရှင်ပါတယ်သူ့ကိုမတုံးတော့တဲ့အိုးတွေခွက်တွေ TV အိုးဟောင်းတွေနဲ့လှုပ်ထားတာပါဒီဆက်ရုပ်ကိုမတုံးတော့ပဲစွန့်ပစ်ထားတဲ့ပစ္စည်းအဟောင်းတွေနဲ့ပဲလှုပ်ဖို့ကျွန်တော်တို့စဉ်းစားခဲ့ကြတဲ့အတွက်ကျွန်တော်တို့ရက်ွက်ထဲကစွန့်ပစ်ပစ္စည်းဟောင်းတွေနဲ့လှုပ်ခဲ့ပါတယ်ဒါကဆက်ရုပ်ထုတ်ဆက်ရုပ်ဒါမှမဟုတ်သိပ္ပံနည်းကြစနစ်ကြလှုပ်ထားတဲ့ဆက်ရုပ်နဲ့တော့မတူပါဘူးဒါဟာကျွန်တော်တို့ရဲ့ဖန်တီးမှုတစ်ခုပါDelta ကလေးဟာဆံပြရွာထဲမှာ COVID ကာယောဂါအတွက်တပတ်ကိုတစ်ချိန်ပိုးသက်ဆေးဖြန့်ပေးပါတယ်။သူ့ကိုခိုင်းမယ်ဆိုရင်အဝေးသင်းခလုတ်ကိုသုံးရတာဖြစ်ပြီးပေ6ရွာလောက်ကွာကနေဆက်ကိုထိန်းချုပ်ပြီးမောင်းနေရပါတယ်။အစီအံတို့ကတော့ဒီတဲ့ပိုးပြီးဝေးတဲ့နေရာကနေထိန်းနိုင်ဖို့အတွက်
အင်တာနက်ကိုသုံးပြီးဖုန်းနဲ့ထိန်းချုပ်ဖို့ဆက်ပြီးကြိုးစားနေပါတယ် Robot เนี่ย kan di implementasikan langsung di kampung ya jadi tidak berupa robot yang high tech seperti itu jadi cukup simple untuk dasarnya sendiri ada sasis dari mobil mainan ya di mana ပဲသုံးဖို့တည်ထောင်ကြပါဒါကြောင့်ဒါဟာအစင်းမြင့်ညီပညာတုံးစိတ်ရတခုတော့မဟုတ်ပါဘူးသူကရှင်းရှင်းနေပါအောက်ခြေမှာကလေးကစားစရာကားရဲ့အောက်ခံထိုင်ကိုသုံးထားပြီးစွန့်ရင်အတွက်ဘက်ထရီကိုသုံးထားပါတယ်ဆက်ရုပ်လှုပ်ရှားဖို့အဝေးရင်းခလုတ်နဲ့အမိန်ပေးနိုင်ပါတယ်ဒီလိုအမိန်ပေးတဲ့အခါ accurator စနစ်ကိုသုံးပါတယ် Telcom သိပ္ပံနဲ့နည်းပညာဌာနကလက်ထောက်ကတိကဗနန်ဇီယန် MN Arif Mudat King ကနှစ်စစ်စွန့်ရင်ကိုသုံးပြီးရွေးရှားအောင်လုပ်ပေးတဲ့ accurator ဆက်ပါတယ်ဒီဆက်ရုပ်ကလေး Delta ကို Surabaya မှာရှိတဲ့Telcom နဲ့ FHI တမ်းမနည်းပညာတက္ကသိုလ်နှစ်ခုကသိပ္ပံပညာရှင်တွေအကူအညီနဲ့တိစောက်ခဲ့တာဖြစ်ပါတယ်။ဆက်ရုပ်ရဲ့ဘက်ထရီက12နာရီလောက်ခံပါတယ်။ FHI တမ်းမနည်းပညာတက္ကသိုလ်ကဆရာမတူဖြစ်တဲ့အနန္ဒီယာရာချမာဒဝိချာနီကတော့ processnya sendiri dari warga sebagai pelaksana jadi pelaksana membuat dan sebagainya kemudian kami dari kampus itu kami mensupport segala macam kebutuhan yang dibutuhkan oleh warga ketika ကတော့ဒါဟာယူအသားတွေကိုရိုင်းတီထွင်းနေဖန်တီးတယ်ဆိုတဲ့သဘောပါဒါကိုကျမတို့တက္ကသိုလ်ကဆက်ပစ္စည်းအပိုင်းစားတွေရောသူတို့လိုအပ်တဲ့ပစ္စည်းလေးတွေအပြင်ထောက်ပံ့ငွေပါကူညီပေးတာပါသူတို့ဒီဆက်ရုပ်ကိုတိစောက်တဲ့အချိန်မှာလဲသူတို့လိုအပ်မဲ့နည်းစနစ်တွေလျှက်စစ်ပစ္စည်းတွေနဲ့ပတ်သက်ပြီးဆွေးနွေးအကြံပေးပါတယ်ကျောင်းထဲကအဖွဲ့နယ်ရောမစ္စတာအစီယန်တွန်တို့အဖွဲ့နယ်ပါဆွေးနွေးတာပါအစကတော့ဒီဆက်ရုပ်ကလေးကိုစားတောက်ဆန်းစပွဲလို့ဖြစ်နေတုံးဖို့စဉ်းစားပြီးတည်ထွင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့ကိုဗစ်ကရောဂါဒဏ်ခံလာအချိန်မှာတော့ဒေသခံတွေအတွက်အဆင်ပြေစေဖို့ဆက်ပြီးကြံစည်ခဲ့ကြတာပါတန်ပေါက်ကြီးစံပြရောဟာဆွန့်ပစ်ပစ္စည်းတွေကိုအကျိုးရှိတဲ့နေရာမှာပြန်ပြီးသုံးနိုင်အောင်လုပ်တဲ့နေရာမှာနာမည်ကြီးတဲ့ရွာကလေးပါဆွန့်ပစ်ပစ္စည်းဟောင်းတွေနဲ့တိစောက်ထားတဲ့ဒီဆက်ရုပ်ကလေးဒေါ်တာကိုအောက်ကုလာဆန်မှာစပြီးသုံးနိုင်ခဲ့တယ်ဆိုတော့ကိုတင်ပြရင်ဒီသတင်းပတ်အတွက်သိပ္ပံနဲ့နည်းပညာကဏ္ဍကိုဒီမှာပဲရန်လာလိုက်ပါရစေ။နောက်တစ်ပတ်မှာပြန်ပြီးဆောင်ရအောင်တော်ခင်မျိုးသက်စီစဉ်တင်ဆက်ခဲ့တဲ့သိပ္ပံနဲ့နည်းပညာခန္ဓာနားဆင်ကြရတာဖြစ်ပါတယ်ရှင်။တောက်ကြညာရဲ့အပတ်စဉ်ခန္ဓာအစီအစဉ်တွေကတော့ဒီလောက်ပါပဲ။အခုဆက်ပြီးတော့နောက်ဆုံးရသတင်းချင်းချုပ်ကိုပြောပြပေးချင်ပါတယ်။မြန်မာနိုင်ငံမှာဒီကနေ့ COVID-19 ရောဂါပိုးတွေ့ရှိသူက3456ရောက်နဲ့သေဆုံးသူဟာ2012ဦးရှိပါတယ်လို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနကဒီကနေ့ည7နာရီမှာသတင်းထုတ်ပြန်ပါတယ်။ဒါကြောင့်အခုဆိုရင်တော့မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူပေါင်းက 34,186 ဦးရှိသွားပြီဖြစ်ပြီးသေဆုံးသူပေါင်းက 12,892 ဦးထိရှိသွားပြီဖြစ်ပါတယ်ရှင်။ကျန်းမာရေးတကယ်ထုတ်ပြန်နေတဲ့ကူးစက်သေဆုံးသူအရေအတွက်ထက်အမှန်တကယ်သေဆုံးသူအရေအတွက်ဟာပိုပြီးတော့များနိုင်တယ်လို့ကျန်းမာရေးပညာရှင်တွေနဲ့ပရဟိတလုပ်သားတွေကခန့်မှန်းထားကြပါတယ်။မြန်မာစစ်ကောင်းဆောင်ဟောင်းအငိမ့်စားဗိုလ်ချုပ်မှုကြီးတန်းရွှေဟာကိုဗစ် -19 ကပ်ရောဂါကူးစက်ခံရပြီးတော့စစ်ဆေးရုံမှာတင်ထားရတယ်လို့တာဝန်ရှိသူတဦးကိုကိုးကားပြီးတော့ AP သတင်းမှာဖော်ပြပါရယ်ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံထားရတာကြောင့်ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာပဲနေပြည်တော်တိုက်ချောင်းတက်မတော်ဆေးရုံမှာဦးတန်းရွှေတက်ရောက်ကုသခံရတာဖြစ်ပါတယ်သူနဲ့အတူသူ့ရဲ့ဇနီးဒေါ်ကြိုင်ကြိုင်လည်းပါဝင်တယ်လို့အမည်မဖော်လိုတဲ့ဆေးရုံဝန်ထမ်းတဦးကကြာသပတေးနေ့မှာပြောပါရယ်အသက်88နှစ်အရွယ်ရှိတဲ့ဦးတန်းရွှေရဲ့ယောဂါကဘလောက်ထိပြင်းထန်နေဆိုတာမသိရပေမဲ့အခုခါမှာတော့သူ့ရဲ့ကျန်းမာရေးဟာတည်တည်ငြိမ်ငြိမ်ရှိပါတယ်လို့အမည်မဖော်လိုတဲ့အစိုးရတာဝန်ရှိသူတဦးကပြောကြောင်းရိုက်တာသတင်းမှာထပ်ရေးထားပါတယ်ရှင်COVID-19 ကာယောဂါကာလအတွင်းမှာမြန်မာနိုင်ငံမှာအသက်ဆုံးရှုံးသွားရသူတွေအတွက်ဝမ်းနည်းစိတ်မကောင်းဖြစ်ရပါကြောင်းမြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီး Thomas L. Bider ကပြောကြားလိုက်ပါတယ်အမေရိကန်သံရုံးကဒီကနေ့နေဆွဲနဲ့ထုတ်ပြန်လိုက်တဲ့ကြေညာချက်ထဲမှာသူ့အနေနဲ့အမေရိကန်သံရုံးရဲ့ကိုစားဝမ်းနည်းစိတ်မကောင်းဖြစ်ရပါကြောင်းမြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီးကပြောဆိုလိုက်တာဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာတော့စစ်တပ်ကနေအာဏာသိမ်းတာကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေဆက်ပြီးတော့ဖြစ်နေပါတယ်ဒီကနေ့မှလည်းရန်ကုန်မန္တလေးအပါအဝင်နိုင်ငံတဝန်းကမြို့တွေမှာဆီယနာရှင်ဖြုတ်ချရေးလူမှုဆန္ဒပြတပိတ်တွေဆက်ပြီးတော့ဖြစ်ပါတယ်မန္တလေးမှာလည်းဒီကနေ့ဘာသာပေါင်းစုံပါဝင်တဲ့လူငယ်တွေရဲ့တပိတ်ဆက်ပြီးတော့ခြိတက်ဆန္ဒပြပြီးဒေါအောင်ဆန်းစုကြည်အပါအဝင်ဖမ်းဆီးခံထားရသူအလုံးပြန်ပြီးတော့လွှတ်ပေးဖို့ဆုတောင်းခဲ့ကြပါတယ်ရှင်
တောက်ကြညာအတွက်သတင်းချင်းချုပ်ကတော့ဒီလောက်ပါပဲဒီကနေ့ညာအတွက်အစီအစဉ်ထုတ်လို့ရမှုကတော့ကိုအောင်မြတ်သူနဲ့ကိုရန်နိုင်ဖြစ်ပါတယ်ရှင်ဇပိုင်းဆိုင်ရာအသံဖန်အင်ဂျင်နီယာကတော့မီခဲလ်ဒူဘင်စကီဖြစ်ပါတယ်ကျွန်မကဆူမိုမာဒီညာအစီအစဉ်လေးကိုတာဝန်ယူတင်ဆက်ပေးခဲ့တာဖြစ်ပါတယ် VOE ကိုနားတော်တာဆင်ခဲ့ကြတဲ့အတွက် VOE ရဲ့သောတာရှင်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်သောတာရှင်များနဲ့တကွမြန်မာပြည်သူပြည်သားအားလုံးဘေးပြာဝေးကွာလို့လိုရာဆန္ဒပြကြပါစေရှင်